ထမဆင်ဒုတိယဆင်တတိယဆင်ဆိုပြီးတော့အဆင့်၃ဆင်ရှိမယ်။ဒါဆိုရင်အဘိဓမ္မာရိုးရိုးတက်မယ်ဟေးဆိုလို့ရှိရင်အဲ့ဒီအဆင့်၃ဆင်ကိုတစ်ပြိုင်နက်ထဲတက်လို့ရတယ်။အဆင့်၃ဆင်စလုံးကိုတစ်ပြိုင်နက်ထဲတက်လို့ရတယ်။ဒီအခုတက်ကြတော့မဲ့သူတွေလိုမျိုးပေါ့နော်။တနင်္လာနေ့တိုင်းပထမဆင်တက်မယ်။အင်္ဂါနေ့တိုင်းမှာဒုတိယဆင်တက်မယ်။အာဗုဒ္ဓဟူးနေ့တိုင်းမှာတတိယဆင်တက်မယ်ပေါ့။၃ဆင်စလုံးကိုတစ်ပြိုင်နက်ထဲတက်လို့ရပါတယ်။အဲကေစာမေးပွဲဖြေဖို့ရအတွက်ဆိုလို့ရှင်တော့ဒီဟိုပေါ့နော်ကိုစာချက်နိုင်နေဆိုလို့ရှိလို့ရှင်တော့30စလုံးတပြိုင်နက်တဲ့တစ်နှစ်ထဲမှာ30စလုံးဖြေချင်လဲရတယ်အဲ့လိုမှမဟုတ်ဘူးစာတိတ်မလိုက်နိုင်ဘူးတိတိချာချာနဲ့ပိုင်ပိုင်နိုင်နိုင်လေးချက်မှတ်ပြီးတော့မှစာမေးပွဲဖြေချင်တယ်တစ်ဆင့်ချင်းစီပဲဖြေချင်တယ်ဆိုလို့ရှင်လည်းပဲပထမဆင့်တစ်နှစ်ပေါ့နော်ဒုတိယဆင့်တစ်နှစ်တတိယဆင့်တစ်နှစ်အဲ့ဒီလိုမျိုးဆိုရင်တော့ဒါအဘိဓမ္မာရိုးရိုးဟိုအတွက်ဆိုလို့ရှင်3နှစ်ဖြေရတော့မလို့ဖြစ်တာပေါ့နော်အဲ့လိုမျိုးဖြည်းဖြည်းချင်းစီသွားရင်လည်းရတယ်အဲ့လိုမှမဟုတ်ဘဲနဲ့အဲပထမနှစ်မှာပထမဆင့်နဲ့အဘိဓမ္မာပထမဆင့်နဲ့ဒုတိယဆင့်နဲ့ကိုတက်မယ်အဘိနောနှစ်ဆင့်တက်ပြီးတော့အဲ့နှစ်ဆင့်ကိုအရင်ဖြည့်မယ်အဲ့ဒါပြီးသွားပြီဆိုတော့မှအဲဒုတိယနှစ်ရောက်တဲ့ခါကျတော့မှပါတူတာ30စလုံးပြန်ပေါင်းပြီးတော့တက်ပြီးတော့မှ30စလုံးတစ်ခါပြန်ဖြည့်အဲ့ဒီလိုမျိုးဖြည့်ချင်လဲရတယ်ဆိုတော့ပေါ့နော်မိမိလိုအပ်တယ်လို့မိမိလိုတယ်လို့ဘာလို့လို့ရတော့ဆိုတဲ့ခါကျရင်ဒီအဘိဓမ္မာကတည်ယူလေ့လာလို့ရတဲ့ပုံစံမျိုးပေါ့ဒါဆိုရင်အခုတင်ကြမယ်ရရှိတင်နေမှာဆိုလို့ရှိရင်အဘိဓမ္မာပထမဆင့်ဒုတိယဆင့်တတိယဆင့်အဆင့်၃ဆင့်ရှိတဲ့အနက်မှာဒီနေ့တင်မှာဒီအဘိဓမ္မာပထမဆင့်ပေါ့အဲ့ဒီအဘိဓမ္မာပထမဆင့်မှာဆိုလို့ရှိလို့ရှိရင်အပိုင်၃ခုရှိမယ်ဟုတ်ပြီနော်အပိုင်၃ခုရှိမယ်အဲ့ဒီအပိုင်၃ခုကကြတော့ဘာတွေဖြစ်မလို့ဆိုရင်အဘိဓမ္မာပထမဆင့်မှာပဲအပိုင်၃ခုကစိတ်ပိုင်းရယ်စေတသိက်ပိုင်းရယ်ပကိန်းပိုင်းရယ်ဆိုပြီးတော့အပိုင်၃ခုရှိပါတယ်အဲ့ဒီအပိုင်း၃ခုထဲကမှအခုဒီနေ့ဆိုရင်ဆ iam မတော်မှာတင်ရစိတ်ပိုင်းတင်ရမှာပေါ့နော်စိတ်ပိုင်းတင်ရမယ်စိတ်ပိုင်းမှာဆိုလို့ရှိရင်လေလိလာစရာတွေအများကြီးပဲအိမွန်တို့တွေရက်တို့တင်နေမှာတော့ကစိတ်ပိုင်းနဲ့ပတ်သက်ပြီးတော့လိလာတင်ခဲရတာကဟိုပေါ့နော်အာကုတ္တစိတ်၁၂ပါးအကြောင်းလိလာခဲရတယ်ပြီးတော့မဟာကုတ္တစိတ်၈ပါးဆိုပြီးတော့စုစုပေါင်းစိတ်20ကိုပဲပါလို့ခဲရတော့ဆိုရင်ဒါကနာနာလိလာခဲရတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းကျတော့စိတ်ပိုင်းမှာဒီ31ပုံလို့ဆိုရဲပေါ့နော်ဒါဒီ31ပုံလို့ဆိုရဲဒီအဲမိတင်းနေထိုင်ကြတဲ့ပုံကိုတတ်တော်ဝါတွေမှာစိတ်ရှိတဲ့ပုံကိုတတ်တော်ဝါတွေ31ပုံမှာအပုံ30မှာစိတ်စီတသိတည်းရှိကြတယ်။အဲ31ပုံရှိတဲ့အနေမှာအတင်ရသက်ဆိုတဲ့ပုံကတော့စိတ်လုံးဝမရှိစိတ်စီတသိတည်းလုံးဝမရှိ။ဒါဆိုရင်စိတ်တွေဖြစ်တဲ့ပုံကဘယ်နှပုံရှိတုံးဆိုရင်31ပုံမှာပုံ30ရှိတယ်။အဲ့ဒီပုံ30မှာမိတင်းနေထိုင်ကြတဲ့ဟုတ်ပြီနော်31ပုံသားတွေမှာဖြစ်တဲ့ကြတဲ့စိတ်တည်စုစုပေါင်းဆိုလို့ရှိရင်တဲ့အဲအချင်းအဖင်ဆိုရင်89ပါတဲ့အချင်းအဖင်ဆိုရင်121ပါတောင်မှာရှိရတဲ့ဒါဆိုရင်ရတ္တတန်ထဲမှာတော့လိလာခဲ့တဲ့စိတ်တည်အဲဒီပုဂ္ဂိုလ်တတ္တဝါတွေမှာဖြစ်ကြတဲ့စိတ်တည်ထဲကမှ89ပါရှိတဲ့အ낵ကမှဣမနုတွေလိလာခဲ့ကြတာဒီအာကုတ္တစိတ်72ပါအကြောင်းဟုတ်ပြီနော်အဖြစ်များဆုံးဖြစ်တဲ့အာကုတ္တစိတ်72ပါအကြောင်းကိုလိလာခဲ့တယ်ပြီးတော့မဟာကုတ္တစိတ်လို့ဆိုရဲကာမကုတ္တစိတ်7ပါအကြောင်းကိုလိလာခဲ့တယ်ဆိုတော့20ပါအကြောင်းကိုပဲလိလာခဲ့ရသေးတယ်ပေါ့ဒါဆိုရင်စိတ်ပိုင်းကိုအကုန်လိလာမယ်ဟေးဆိုရင်စိတ်တည်89ပါအတင်းအဖြစ်89ပါတောင်ရှိတယ်အကျယ်ချဲ့လိုက်မယ်ဟေးဆိုရင်121ပါတောင်မှရှိတယ်ဆိုတဲ့ခါကြတော့ဒီရရှိတင်နေမရဲ့စိတ်ပိုင်းမှာကြတော့မှဒီ89ပါအချင်း89အကျဲ121ပါစလုံးရဲ့တပါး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 ချင်းစီရဲ့စိတ်တွေအကုန်လုံးအသေးစိတ်လေ့လာရမှာဖြစ်ပါတယ်ပို့ပြီးတော့ကြဲကြဲပြန့်ပြန့်လေ့လာရမှာပေါ့နော်ရက်တို့တင်နေတော့ကတော့အဓိကထားပြီးတော့သိစေချင်တာကဟိုရရှိတင်နေဆိုတဲ့သဘောကကြာလဲအကြာဒါတင်နေအကြာကြီးတက်ရတယ်လीနော်အခုဆိုရင်တမမိတ်ဆွေတင်နေတာတင်နေသူများအနေနဲ့အခုဒီဒီ March လကနေစပြီးတော့တက်တယ်အခုဆိုရင် March လကောင်ကနေစတက်တယ်ဆိုရင်မွန်တို့ဒီ April တကြံခဏပိတ်ပြီးသွားတာနဲ့တောက်လျှောက် April May June July August September October November အထိပါလောက်မှာတော့ဆိုရင်တောက်လျှောက်တင်သွားမှာဆိုတော့တော့၁၇လပိုင်းလောက်အထိတောက်လျှောက်တင်ရတော့မယ် course အရှိကြီးဖြစ်တယ်ပေါ့နော်ဆိုတဲ့ခါကျတော့အသေးစိတ်အကုန်တင်ရတာပေါ့နော်ရက်တို့တင်နေမှာကြတော့အဲ့တလောက်လည်းရက်အကြာကြီးမယူထားဘူးလေနော်အချိန်20စားအချိန်30စားဒါလာပဲယူထားတာဆိုတဲ့ခါကြတော့ရက်တို့တင်နေမှာကအဓိကကဘာလေးကိုဆရာမကသိစေချင်လို့ဆိုရင်ကုတုအာကုတုပေါ့နော်အာကုတုကုတုစိတ်တွေအချမ်းကိုသိစေချင်တာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့တော့အာကုတုစိတ်နဲ့ကုတုစိတ်ကိုပဲအဓိကထားပြီးတော့တင်ပေးသွားတာကုတုအာကုတုတိတိချာချာဂါဂနာနာသိစေချင်တာဖြစ်တဲ့အတွက်ကြောင့်မလို့ရက်တို့တင်နေမှာကတော့ကုတုအာကုတုစိတ်ဆိုတဲ့ဒီနှစ်မျိုးကိုပဲတင်တယ်ဒီရက်ရှိတင်နေမှာကြတော့မှာစိတ်ပိုင်းဆိုလို့ရှိရင်စိတ်89 121ပါးစလုံးရဲ့တပါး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 ချင်းစီကိုမလုပ်တာတော့ဆိုရင်အသေးစိတ်တင်သွားတယ်အကျဲအပြင်89အကျဲအပြင်ချဲလိုက်ရင်121ပါးတောင်မှဖြစ်သွားတယ်ဒါဆိုရင်ဘယ်နေရာမှာအကျဲချဲ့ပြီးတော့121ပါးဖြစ်သွားတာလဲဆိုတာပြီးတော့အကျင်းကနေအကျဲဖြစ်သွားတဲ့ပုံစံ၄ကိုရောဟုတ်ပြီနော်ပုံစံ၄ရောနောက်တစ်ခါကျတော့အခုအိမ်မွန်တို့ရက်တို့တင်ထဲမှာတင်ခဲ့ရတဲ့စိတ်ဒီအာကုတ္တစိတ်ကုတ္တစိတ်ဆိုတာဒီအကြောင်းဖြစ်သောစိတ်တွေပေါ့နော်အကြောင်းစိတ်တွေလို့ပြောတာဖြစ်တယ်
ပြုလို့အားထုတ်တဲ့အကြောင်းစိတ်တွေပြောဘယ်ဘာဘာလုပ်ခဲ့ရတာတော့ဆိုရင်တင်ခဲ့ရတယ်တကယ်တော့စိတ်မှာအကြောင်းအကျိုးအနေနဲ့ခွဲလိုက်တယ်ဟိဆိုရင်သုံးမျိုးသုံးစားရှိတယ်အကြောင်းဖြစ်တော့စိတ်လည်းရှိတယ်အကျိုးဖြစ်ရှိတယ်အကြောင်းလည်းမဟုတ်အကျိုးလည်းမဟုတ်တဲ့အကြောင်းကျိုးလွတ်တဲ့စိတ်တွေလည်းရှိတယ်သုံးမျိုးသုံးစားရှိရပေါ့နော်အဲဆိုရင်ဟိုအကြောင်းစိတ်ကြီးပဲတင်ခဲ့ရအကျိုးနဲ့အကြောင်းကျိုးတဲ့စိတ်တွေမတင်အောင်ဒီရဲရှိတင်နေကြပြီရောက်ပြီဆိုတဲ့အခါကျတော့မှအိမ်ပေါ်တော့အကြောင်းစိတ်ရှိတယ်ဆိုရင်အဲ့ဒီအကြောင်းကြီးအကျိုးဖြစ်တော့ဝိပဿနာစိတ်တွေရဲ့အကြောင်းကိုလည်းဒီရဲရှိတင်နေမှာပဲတင်ရမှာဖြစ်တယ်ဟုတ်ပြီနော်အကြောင်းဖြစ်တဲ့ကုသိုလ်စိတ်တွေတေးထိုးဒီတို့ကျိုးဖြစ်တော့ဝိပဿနာတွေလည်းမလုပ်ရမှဆိုရင်နဲ့မှာပဲအတိစိတ်တွေမှဖြစ်တယ်အဲဒါအားလည်းဟုတ်အကျိုးမဟုတ်တဲ့ကြောင်းကျိုးလို့ရစီရဲအဲတနည်းအားဖြင့်ပြောမယ်ဆိုရင်တော့ဖခင်ရဲ့ဟန်တာဖြစ်တဲ့စိတ်ပေါ့နော်ကရိယာစိတ်လို့သုံးနှုန်းတာပေါ့အဲ့ဒီလိုကြောင်းကျိုးလွတ်တဲ့စိတ်တွေကိုလည်းဒီရဲရှိတဲ့နဲ့မှာပဲအသေးစိတ်တင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဤမွန်တို့ဒီရဲရှိတဲ့နဲ့ရဲ့စိတ်ပိုင်းဒီအချိန်အားဖြင့်ဆိုလို့ရှိရင်10ချိန်ယူမယ်ပေါ့နော်10ချိန်ဆိုတာ2နာရီ10ချိန်ဆိုတာနာရီ20စာယူမယ်ပေါ့နာရီ20ထက်ပိုချိန်လဲပိုသွားနိုင်တယ်21ချိန်စာလောက်လဲဖြစ်ကောင်းဖြစ်သွားနိုင်တယ်ဘာလို့လဲဆိုရင်တော့မှတင်ရရှေ့ပိုင်းမှာအပြီးတမှာတမိုင်းချောင်းနေလဲတင်အမှာဖြစ်တယ်တမိုင်းချောင်းလေးတွေနော်တတဟာလေးတွေကိုလဲပြောပြရမှာဖြစ်တဲ့အတွက်ကြောင့်မလို့စိတ်ပိုင်းမှာတော့အဲ17ချိန်စာလောက်ယူရပါလိမ့်မယ်17ချိန်စာလောက်တင်ပြီးတော့မှအဲစိတ်တစ်သိပ်ပိုင်းကိုဆက်သွားမယ်အဲဘာကြောင့်လဲဆိုရင်စိတ်ပိုင်းတစ်ပိုင်းနဲ့ကိုရင်မယ်အလားလောက်အချိန်အများကြီးယူပြီးတော့အသေးစိတ်တစ်ခုချင်းစီတင်မယ်ကုသိုလ်အကုသိုလ်လို့ဆိုရဲအကြောင်းစိတ်တွေရဲ့အကြောင်းစိတ်တွေကိုလည်းပြောပြမယ်ပြီးရင်ထိုကုသိုလ်အကုသိုလ်အကြောင်းစိတ်တို့ဤအကျိုးဖြစ်သောဝိပဿနာစိတ်တွေကိုလည်းအသေးစိတ်တင်ရမယ်ထို့နောက်အကြောင်းလည်းမဟုတ်အကျိုးလည်းမဟုတ်တဲ့အကြောင်းကျိုးလွတ်တဲ့ကရိယာစိတ်တွေပေါ့နော်ဘုရားရဟန္တာတွေမှာဖြစ်တဲ့ကရိယာစိတ်တွေကိုလည်းသင်ရမှာဖြစ်တယ်ဒါကြောင့်မလို့စိတ်ပိုင်းတစ်ပိုင်းလုံးပြီးဖို့ရာအတွက်ဆိုရင်အကြောင်းစိတ်တွေအကျိုးစိတ်တွေအကြောင်းကျိုးလွတ်တဲ့စိတ်တွေဒီအာစိတ်တွေအားလုံးကိုခြုံငုံလိုက်ပြီးဟေ့ဆိုလို့ရှိရင်စိတ်တွေအကျင့်အဖြစ်89အကျင့်အဖြစ်121ပါရှိတယ်ဆိုတာလေးကိုမလုပ်ရမှာတော့ဆိုရင်အားလုံးတည်တည်ချာချာဂါဂနာနာတည်သွားရမှာဖြစ်တယ်အဲ့ဒီလိုမျိုးစိတ်အကျင့်89အကျင့်121ပါတည်သွားပြီးဆိုတဲ့အခါကျတော့မှဒီစိတ်တွေကိုဟိုပြန်ပြီးတော့ဟိုဝေဖန်ပိုင်းခြားရမယ်ပေါ့နော်ဗေဒတွေဗေဒတွေနဲ့ဝေဖန်တယ်လို့သုံးနှုံးတယ်ဗေဒတွေဗေဒတွေဆိုတာကအမှဆန္ဒတော်ကအိမ်မပိုင်းပြတယ်လို့မျိုးပေါ့နော်အမှအအကြောင်းအကျိုးအားဖြင့်ပိုင်းပြမယ်ဆိုရင်အကြောင်းစိတ်ဘယ်နဲ့ပါလဲအကျိုးစိတ်ဘယ်နဲ့ပါလဲအကြောင်းကျိုးလွတ်တဲ့စိတ်ဘယ်နဲ့ပါလဲပေါ့ဝေဒနာဗေဒအနေနဲ့ဆိုရင်ဒီစိတ်89ကိုအကျေ121ပါးမှာတောမနတဝေဒနာကဘယ်နဲ့ပါလဲဒေါမနတဝေဒနာကဘယ်နဲ့ပါရှိတယ်လဲဟုတ်ပြီနော်ဥပိ္ခဝေဒနာကဘယ်နဲ့ပါလဲဒုက္ခဝေဒနာဘယ်နဲ့ပါလဲဒုက္ခဝေဒနာဘယ်နဲ့ပါလဲဆိုပြီးတော့ဒီလိုမျိုးဝေဒနာဗေဒအားဖြင့်လည်းဘာလို့မလို့ဆိုတဲ့အခါကျရင်ဒီလိုမျိုးဗေဒတွေဗေဒတွေနဲ့လည်းပြန်ပြီးတော့ပိုင်းခြားပြီးတော့ဝေဖန်ပြအောင်မှာဆိုတဲ့အခါကျတော့စိတ်ပိုင်းတစ်ပိုင်းလုံးပြီးသွားပြီဟေးဆိုရင်ဒီမိတ်ဆွေတနေနာတနေတူများရရှိတဲ့အကျိုးကျေးဇူးသည်32ဘုံရှိတဲ့အနက်မှာစုစုပေါင်းဘုံစိတ်ရှိတဲ့ဘုံ30မှာဖြစ်တတ်ကြတဲ့ဟုတ်ပြီနော်32ဘုံရေဘူးရအားဖြင့်ပြောရင်တော့32ဘုံသားတွေပေါ့နော်ရေဘူးရအားဖြင့်ပြောလိုက်တော့ဒီ32ဘုံသားတွေမှာဖြစ်တတ်ကြတဲ့စိတ်89ကျ121ပါးအချင်း89ကျ121ပါးသောစိတ်တို့ရဲ့တပါးချင်းစီအကြောင်းကိုဘာလို့မအောင်ဆိုရင်အသေးစိတ်တည်သွားတော့မှာပဲဖြစ်ပါတယ်ပြီးတော့ရင်အဲဒီဗေဒတွေခွဲပြီးတော့လေ့လာလိုက်ပြီးဆိုတာနဲ့89 121ပါးလို့ပြောလိုက်တာနော်အော်အဲသောမနတဒီ89 121ပါးထဲမှာစိတ်ချမ်းသာတဲ့ခံစားမှုနဲ့အတူတကွာဖြစ်တဲ့စိတ်ဒီဟုတ်ပြီနော်စိတ်ဒီအဲ62ပါးတောင်မှရှိပါလားဆိုပြီးဒီလိုမျိုးလေးတွေပါဖြစ်သွားမှာတော့ဆိုရင်တင်ချာကနေရေအတွက်လေးတွေပါထွက်သွားတဲ့အထီအောင်ကျွန်းကျွန်းကျင်ကျင်ဖြစ်သွားပါလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင်ဒါလေးကိုစိတ်ပိုင်းတစ်ပိုင်းပြီးသွားတယ်ဆိုရင်ပဲရှင်ကျမတို့မှာရလိုက်တဲ့အကျိုးကျေးဇူးကအများကြီးဖြစ်သွားလိမ့်ပါမယ်เนาะဖြစ်သွားလိမ့်ပါမယ်အဲ့တော့အဲ့ဒီစိတ်ပိုင်းတစ်ပိုင်းလုံးကိုတိချေတော်ကမာသိန်းတင်ပြီးသွားပြီဆိုတဲ့အခါကျတော့မှစိတ်ပိုင်း10ချိန်ပြီးသွားပြီဆိုရင်ကျမတို့ကအဲစိတ်ပိုင်းတင်တဲ့အခါမှာလည်းပဲအဲတိချေတော်ကမာသိန်းကနေပြီးတော့တင်ငန်းစာလည်းတင်မယ်ပြီးသွားတဲ့အခါကျရင်အဘိဓမ္မာဒီပြန်ပြီးတော့မလုပ်ရတော့ဆိုတဲ့အခါကျရင်ဟို question စိတ်ဖြာရတယ်ပေါ့နော် question စိတ်ဖြာရတယ်ဆိုတော့ဒီစာတွေကိုမှတ်စုစာတို့ထရားစာတွေကိုပေါ့နော်တင်သွားတယ်လေ့ကျက်သွားရုံနဲ့တင်မယ်အပြင်ပားနဲ့ပြင်ပားနဲ့ပြန်ပြီးတော့ဆက်ဆက်တက်ဖို့ရအတွက်ဆိုလို့ရှိရင်ကျမတို့တွေကမလုပ်ရတော့ဆိုရင်ဒီသာသနာ့ရေးဝန်ကြီးဌာနကနေစစ်တယ်ပေါ့နော်အဘိဓမ္မာမေခွန်ဟောင်းမေခွန်အဘိဓမ္မာဆောင်းမေးပွဲတွေရှိတယ်အဲ့ဒီအဘိဓမ္မာဆောင်းမေးပွဲတွေရဲ့မေခွန်ဟောင်းလေးတွေကိုမလုပ်ရတော့ဆိုရင်လေ့လာရတယ်မေခွန်ဟောင်း
ดีอ่ะเส้นตรงเส้นใช่ไหมแต่ส่วนที่ใช้ตรงมาเดี๋ยวที่ใช้ตรงมาเดี๋ยวมาเรียนมาเข้าเปล่า อ๋อดีอ่ะบีดมาเต็งจ้าแม่เสียเสียมาเลยคือบีดมาเต็งจ้าแม่เสียเสียมาไปเทมาสินสุดเลยไปเทมาสินเต็งจ้าแม่เสียเสียมาใช่ไหมจุดที่เส้นเต็งจ้าเลยเสียเสียมาไอ้กองนู้นดีไม่มีตัวเต็งแข็งสาวเลยเต็มไหมปีตอนไอ้ที่เต็งแข็งสาวเนี่ยแต่สายเนี่ยไม่กองเฮาเลยที่กูเลยแต่ขาดตัวไปเราท่องโนไปเราบาลูไปตัวมาเราส่วนเลี้ยงไปตัวมาเทปไปสุดเลยขาดจ้ารอซาเลยมาสู่มาซาเลยเต็งแข็งสาวเลยซาเลยเลย จริงๆเนี่ยยากไหมปีต่อเนี่ยขาดจ้าลูกชิ้นที่เต็งแข็งสาวเลยซาวไปเปลี่ยนไปรอแอปพลายลูกไปรอมาไม่กองห้องไม่กองห้องนี่ไม่กองห้องนี่กูเปลี่ยนไปรอเลี้ยงไปตัวมาเทปไปเลยบอกน้อไอ้ที่เราปองเซมิวเลดี้เนี่ยจ้าแต่ไปไอ้ที่เราปองเซมิวได้ไหมเต็งจ้าไม่เสียมาเลยไอ้ที่ได้มิวไปไอ้ที่ปองเซมิวได้ไหมเต็งตัวมาเทปไปเลยบอกน้อไอ้ที่เต็งแข็งสาวเลยได้ไหมไม่กองห้องเลย เลี้ยงไม่อาทิตย์มาโรก้าที่เซจิงบ่เนาะเซจิงส่วนเซจิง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 บ่เนาะเออปักเกย์มาส่วนเลยเซจิงสูบีรอที่บีดมาปัตมาเซมาสูบีรอเฉิงโต้เซสูบีรอรอแล้วเราจะยาทาเลยบ่เนาะสูบีรอเฉิงโต้เซนายเช่าเซเต็มเลยสูบีรอยาบาร์เลยใช่เอาไปเนาะยาทาเลยเออเช่นในจังจังบ่มามูดีวีรอรอ เช่นเลือดด้วยไหนเนี่ยบ่เนาะอาจจะเป็นมิวเลนเชียบาร์เลยเอ็ดากาอย่างนี้แสดงว่าปีต่อปีส่วนนี้นับไปบ้านเราเราส่วนนี้เสียดได้บ้านเราบ้างไหมปัตมาเซมาไปเอาเป็นปัตมาเซมาที่เยลูเปียวเราเสียบ้านเนี่ยเสียดได้บ้านเนี่ยไปไหมเอริเทเรก้ามาไปปีต่อปีเสียบ้านมาอาจจะก็เตรียมมาดิเสียสักกูเสียจริงเสียสักกูเจริญเนี่ยแสดงว่าเอ็ดได้เสียบ้านเราอะมาเราส่วนแต่ว่าจริงสิ อันนี้จะนี่กูเตรียมไหมปีต่อปีต่อจีปีต่อจีเนี่ยเพียงสี่ชาบีรอเลี้ยลาเตียงยามไหมไม่กองห้องนี่เนี่ยจะไปรอเลี้ยลาเตียงยามไหมสี่บ้านอารมณ์ปีต่อปีสุดเลยขาดใจมั้งวะสัตว์เต็มไหมปัตมาสิ่งเนี่ยดูดียาบางเพียดเสียใจบางสัตว์เต็มไหมเสียใจบางมาสโลเชนเลยอายุตัวเด่นนั้นจะทำอีเดือดเรนี่เนี่ยส่วนที่เด็กเสียใจสุดสุดบางเป็นนับบาชิตเลยส่วนงานจะเนี่ยนับบาทำมาชิตเลยลูกติดขาเขยเลยเขาเป็นอันนี้เสียใจงานจะเนี่ยนับบางานจะนับบามามา เสด็จได้ยังจะเอาจริงจงซาเตียมาบ่เนาะเสด็จได้สุราบาเลลุไม่ไล่เส้นมาเชิงกระบี่เราตุ่ดูเชจาระเอาไปเนาะเส้นกูมีด้วยอะไรเส้นกูเชลเลยอะไรกูเสด็จได้ลูกคอเลยแต่ส่วนเส้นกูมีด้วยเส้นกูเชลเลยเส้นจะได้กับเป็นนับบาทางมาชีเดเลยเต็นชาอันนี้เนี่ยด้วยไล่เนาะงานเส้นนับบาทางมาชีเดแต่ส่วนจะมารู้เรื่องที่เสด็จได้ไปมาสโลเชนเลยเสด็จได้งานเส้นนับบาเอ๋ดับบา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 เช่นสิเอจะเอาเดซี่เตียมาไหมเอ็ดอะไรดีบ้านเนี่ยตุ
ဒီနေ့ကျွန်တော်တို့ရဲ့အစဉ်အသုံးဆက်ရှင်ကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့အစဉ်အသုံးဆက်ရှင်ကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့အစဉ်အသုံးဆက်ရှင်ကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့အစဉ်အသုံးဆက်ရှင်ကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့အစဉ်အသုံးဆက်ရှင်ကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့အစဉ်အသုံးဆက်ရှင်ကိုတင်ပြပေး
ရှင်အဲ့ဒီစေတသိက်တွေရဲ့စိတ်မှာရှင်ပုံရှင်နီးဆိုပြီးတော့နီးနနီးရှိတယ်ဟုတ်ပြီနော်နီးနနီးရှိတယ်စေတသိက်တွေစိတ်မှာရှင်ပုံရှင်နီးတွေနီးနနီးရှိတယ်အဲ့ဒီနီးနနီးအကြောင်းကိုသင်ရမှာဖြစ်ပါတယ်ဟုတ်ပြီနော်သင်ရမှာဆိုတော့အဓိကကစေတသိက်ကိုစေတသိက်မှာသင်တဲ့အခါမှာဒီစေတသိက်52ပါးအကြောင်းကိုသင်ရမယ်ပြီးရင်အဲ့ဒီစေတသိက်52ပါးဒီစိတ်တွေမှာရှင်ကြားတဲ့အခါရှင်ပုံရှင်နီးအနီးနနီးကိုသင်ရမှာဖြစ်တယ်တံပြောကနီးနဲ့တင်ကဟနီးဆိုပြီးတော့အဲ့ဒီလိုမျိုးနီးနနီးသင်ရမယ်ဆိုတော့အဓိကကစေတသိက်52ပါးကိုသင်ပြီးသွားပြီဆိုရင်စိတ်89ပါးမှာသွားပြီးတော့ရှင်းကြတဲ့အခါမှာနီးနနီးကိုချပြလိုက်ပြီဟေးဆိုတာနဲ့နီးတနီးသင်လိုက်ရင်ကိုပဲဖြစ်အောင်တော်တော်လေးသိနေပြီဟုတ်ပြီနော်89ပါးတွေကကြိုက်တဲ့စိတ်တစ်လုံးထွက်ခဲ့စိတ်အချင်း89ပါးတွေကကြိုက်တဲ့စိတ်တစ်ပါးပါထွက်ခဲ့ဒါဆိုရင်အဲ့ဒီစိတ်မှာရှင်းတဲ့စေတသိက်ကစုစုပေါင်း52ပါးတွေကရှင်းတဲ့စေတသိက်စုစုပေါင်းဘယ်နှပါးရှိတယ်လဲဘယ်စေတသိက်တွေရှင်းတယ်လဲဆိုတော့အသေးစိတ်တွက်ထုတ်ရတဲ့နည်းတွေဖြစ်ပါတယ်ဟုတ်ပြီနော်ကျမတို့တွေရှေ့မှာတော့စိတ်ပိုင်းမှာတော့သိခဲ့တာကစိတ်89ပါးလို့ပဲစိတ်လို့ပဲသိတဲ့သိခဲ့တာပေါ့နော်ဒါဆိုရင်အဲ့ဒီစိတ်ဒီစိတ်ဒီတလုံးနဲ့နေတာမှမဟုတ်တာစိတ်မှာဘယ်သူတွေလာရှင်ကြတော့ဆိုရင်စေတသိက်တွေကလာပြီးတော့ရှင်ကြတယ်ဒါဆိုရင်အဲ့ဒီလိုမျိုးစေတသိက်တွေလာရှင်တဲ့အခါမှာစိတ်89ပါးတွေကစိတ်ကလေးတလုံးထွက်လာခဲ့ဒါဆိုရင်အဲ့ဒီစိတ်ကလေးမှာစေတသိက်52ပါးတွေကဘယ်စေတသိက်တွေလာပြီးတော့ရှင်ကြမလဲစေတသိက်ဘယ်နှလုံးလာပြီးတော့ရှင်ကြရသလဲဆိုတာကဘယ်ပိုင်းကြမှာတင်ရမှာတော့ဆိုတဲ့အခါကြလို့ရှင်ကျမတို့ဒီစေတသိက်
လူပုဂ္ဂိုလ်တွေလည်းမာရီတင်နိုင်အောင်လို့ဟုတ်ပြီနော်မာရီတင်ရဟန်းတော်တွေတော့ပဲဒီမှာလာလူပုဂ္ဂိုလ်ရဲ့အဓိကသင်ချင်မယ်ဆိုရင်ယူဖို့တည်ယူနိုင်ရအတွက်အရှင်နုရုဒ္ဓမထေရ်မြတ်ကနေပြီးတော့မှဒီတထခါလို့ဆိုရယ်ဒီတထတင်ဟာကျမ်းလေးကိုရေးသားစီရင်ခဲ့တာဖြစ်တယ်လीเนาะအဲ့တော့အဲ့ဒီလက်တန်းအထကထာဖြစ်တဲ့ဒီအဘိဓမ္မထတင်ဟာကျမ်းလေးသင်ကိုကိုပိုင်းဆိုပြီးတော့ကျမတို့လည်းဒီလိုမျိုးတွေပြောကြတဲ့အခါမှာအခုပထမဆင့်ပြီးသွားပြီဆိုစိတ်ရယ်စေတသိက်ရယ်ပကိန်းရယ်ဆိုပြီးအပိုင်းတုပ်ခုပြီးသွားပြီဆိုကျမတို့ကသင်ချို၃ပိုင်းပြီးသွားတဲ့သဘောဖြစ်ပါတယ်သင်ချို၃ပိုင်းပြီးသွားတဲ့သဘောပေါ့เนาะအဲ့ဒီလိုမျိုးဒါဆိုရင်ပထမဆင့်ပြီးသွားပြီဆိုရင်စိတ်ရှိစက်ဟုတ်တယ်ဒီစေတသိက်52ပါးတောင်းတည်သွားပြီပြီးတော့အဲ့ဒီစိတ်စေတသိက်တွေရောပြုံးပြီးတော့ထွေးပြရတယ်ပကိမ်းပိုင်းတည်သွားပြီပေါ့နော်ပကိမ်းပိုင်းရဲ့သင်္ကဟာ6ခုကိုတည်သွားပြီဆိုတင်းချုံ3ပိုင်းတည်သွားနံပါတ်7စပါတက်ပါလာတယ်စိတ်စေပေါ့အဲ့ဒီရတဲ့ခါမှလည်းပဲဒီတိုင်းနဲ့စိတ်လည်းဖြစ်Siamma e hua de le video le ne ne offline la siamma sorry ba video le offline la siamma atan piat taw phit ni lo ba yeah offline siamma video le offline la ho hua le le a so ya atan ne a piat taw phit ni lo hoke ba hoke ba connection chang ne thin ne no di che hop ba de hop ba de connection ဟုတ်အဲ့ဒါဆိုရင်ရမယ်ထင်တယ်နော်ဓာတ်ကိုကောင်းပါမယ်ဒုတိယဆင်းပေါ့နော်တရားဖို့ကောင်းတယ်နော်ဒီချက်အဲ့ဒါဆိုရင်ဗီဒီယိုအော့ဖ်ထားလိုက်မယ်ကောင်းတယ်ဒီချက်ဟုတ်ပြီနော်ကဲပါအဲ့ဒါဆိုရင်အဘိဓမ္မာဒုတိယဟုတ်အဘိဓမ္မာဒုတိယဆင်းလို့ပြောလိုက်တဲ့အခါမှာတော့အဘိဓမ္မာဒုတိယဆင်းအဘိဓမ္မာဒုတိယဆင့်မှာဆိုလို့ရှိရင်တော့အဲသူကအပိုင်း၃ခုရှိမယ်အဲ့ဒီအပိုင်း၃ခုကဘာတွေတုံးဆိုတဲ့အခါကျရင်ဝီထိပိုင်းရယ်ဝီထိမုတ်ပိုင်းရယ်ရုပ်ပိုင်းရယ်ဆိုပြီးတော့ဒီလိုအပိုင်း၃ခုသင်ရပါလိမ့်မယ်အဘိဓမ္မာဒုတိယဆင့်မှာဆိုရင်ဝီထိပိုင်းဆိုတာကကြတော့ဒီစိတ်စေတသိက်တွေအားလုံးတင်ပြီးသွားပြီဆိုလို့ရှိရင်တော့ပို့ပြီးတော့စိတ်တို့ဤအစဉ်အတန်းပေါ့ဝီထိဆိုတာကဝီထိဆိုတာကစိတ်တို့ဤအစဉ်အတန်းကိုပြောပြပေးထားတာဖြစ်ပါတယ်သင်ကြားပေးသွားမှာဖြစ်ပါတယ်အဲ့တော့စိတ်တစ်ခုဖြစ်လိုက်ပြီးဆိုတာနဲ့စိတ်ကလေးတစ်လုံးဖြစ်လိုက်ပြီးဆိုတာနဲ့ဟိုဘလို့ခေါ်မလို့ဆိုတဲ့အခါကျရင်အဲဥပမာအနေနဲ့ပြောရမယ်ဆိုရင်ပေါ့နော်မြင်စရာအာယုံတစ်ခုခုပေါ့နော်မြင်စရာအာယုံတစ်ခုခုဆိုတော့ရူပယုံပေါ့ဟုတ်ပြီနော်မြင်စရာအာယုံတစ်ခုခုဖြစ်တဲ့ရူပယုံနဲ့မြင်တတ်တဲ့မျက်စိနဲ့ပေါ့နော်မျက်လုံးနဲ့စက္ခုပတာဒါနဲ့ပေါ့တိုက်ဆိုင်လိုက်ပြီးဟေ့ဆိုတာနဲ့ဘာစိတ်ကလေးဖြစ်သွားတော့ဆိုရင်ဓမ္မမိတ်ဆွေတို့မှာမြင်တဲ့စိတ်ကလေးဖြစ်သွားတယ်မြင်သိတဲ့စိတ်ကလေးဖြစ်သွားတယ်ဒါဒီအကျဉ်းအပြင်ကျွန်မကအပြင်မှာမြင်ရတဲ့ရူပယုံဆိုတဲ့အစင်းနဲ့မိမိရဲ့တန်တန်မှာရှိနေတဲ့စက္ခုပတာဒါနဲ့တိုက်ဆိုင်လိုက်ပြီးဆိုရင်ဘာစိတ်ဖြစ်သွားတော့ဆိုရင်မြင်သိစိတ်ဖြစ်တယ်ဆိုတာဒီအကျဉ်းအပြင်ကျွန်မတို့တွေသိကြတယ်ဒါဆိုရင်အဲ့ဒီမြင်သိစိတ်ပေါ့နော်အဲ့ဒီမြင်သိစိတ်ကလေးမှာမြင်သိစိတ်တို့ရဲ့အစင်အတန်းကိုသင်ရမှာဒီဘာတော့ဆိုရင်ဝီထိပိုင်းမှာအသေးစိတ်သင်ရမှာဖြစ်ပါတယ်ဒီတိုင်းပဲကြာသိစိတ်တို့ဤအစင်အတန်းနံသိစိတ်တို့ဤအစင်အတန်းပေါ့အဲ့ဒီလိုပုံစံမျိုးလေးတွေစိတ်တို့ဤဖြစ်ပုံဖြစ်ဟန်အစင်အတန်းတွေကိုသင်ရမှာဒီဝီထိပိုင်းမှာသင်ရမှာဖြစ်ပါတယ်ရှင်အဲ့ဝီထိပိုင်းကလည်းလေအလွန်အင်မတန်စိတ်ဝင်စားစရာကောင်းတယ်အဲဘာကြောင့်လို့ဆိုတဲ့အခါကြလို့ရှင်ကျမတို့တွေမှာစိတ်ကလေးတွေဖြစ်သွားတယ်ဘာကြောင့်လို့ဆိုစိတ်ကလေးကအလုံးအင်မတန်လှည့်မြဲနေလေနော်တို့ရဲ့ဖြစ်ချင်းချုပ်ချင်းကအလုံးအင်မတန်လှည့်မြဲနေတစ်စက္ကန့်ဆိုတော့လက်ဖြစ်တတို့ဆိုတော့အဲ့လိုအချိန်ကာလအတော်အတွင်းမှာတော့မှပဲစိတ်ကအလုံးစိတ်ပန်းကတိတသိမ်းဖြစ်တယ်ချုပ်တယ်လို့ဒီလိုမြင်မြဆွာဖျားဟောကြားခဲ့တာဆိုတဲ့အခါကျတော့အဲ့ဒီလိုမြန်ဆန်လွန်လာတဲ့စိတ်တွေခုမှဟုတ်ပြီလားမြင်သိစိတ်မှဆိုလို့ရှိရင်စိတ်ကလေးဘဏ္ဍလုံးကစက်ခါစက်ခါဆင့်ခါဆင့်ခါနဲ့ဘဲစိတ်ရှေ့စိတ်ကချုပ်သွားတာနဲ့နောက်စိတ်ဘဲစိတ်ပေါ်တဲ့အဲ့ဒီရှေ့စိတ်ကလေးချုပ်သွားဘဲစိတ်ကလေးချုပ်သွားတဲ့နဲ့နောက်ထပ်ဘဲစိတ်ကလေးပေါ်လာတယ်ဆိုပြီးတော့အဲ့ဒီလိုမျိုးပေါ့နော်စိတ်ဒီမြင်သိစိတ်လို့ပြောလိုက်တာနဲ့မြင်သိစိတ်ရဲ့အစဉ်အတန်းလေးကိုထပြတဲ့အခါမှာစိတ်တလုံးချင်းစီရဲ့နာမည်တွေတက်တန်းတွေကိုအသေးစိတ်ပါလို့ရတာတော့ဆိုရင်သင်ရတာဖြစ်ပါတယ်အဲ့ဒါဒီဝီထိပိုင်းမှာသင်ရတယ်နောက်တစ်ခါကျဝီထိပိုင်းမှာအရင်စိတ်ဝင်စားစရာကောင်းတဲ့အပိုင်းကကြတော့
ဟိုကျမတို့တွေဘာဝီထီတွေတင်ရတော့ဆိုတဲ့ခါကျရင်ဒီဒီဟောပေါ့နော်မက်ကဝီထီတို့ဖလားတမပတ်တိဝီထီတို့နိရောဓတမပတ်တိဝီထီတို့ဆိုရင်အရင်စဝင်စားဖို့ကောင်းတယ်အဲ့မက်ကဝီထီတို့ဆိုတာမက်ကြတဲ့အခါမှာဘယ်စိတ်ကလေးဖြစ်ပြီးသွားတော့မှမက်ကြပြီးတော့မှမက်စိတ်ဖြစ်သွားပြီဆိုတဲ့ခါကျတော့မှအဲမက်ဘုတ်ကိုဒီလိုမျိုးခေါ်နိုင်တာပေါ့ဘာလို့တော့ဆိုရင်လောကမှာလူလိမ့်နေတိတ်များတယ်လေနော်လူလိမ့်နေတိတ်များတယ်အဟိုဟိုကိုငါတော့ဘယ်နှမက်ကြပြီးသွားပြီငါတော့ဖုံဝင်စားနေတာဆိုတော့အတန်လေးတွေအမွန်ကြားရကြားကြားမိတယ်ပေါ့နော်အဲ့ဒီလိုကြားမိတဲ့အခါမှာဟိုဟိုကိုကဒါဒီဝီထိဘန်းကိုဒါထဲထဲဝင်ဝင်မလိလာထားလိုက်လို့ရှင်ဟဲဟုတ်များဟုတ်မလားဆိုတော့အဲပေါ့နော်အဲ့ဒီလိုမျိုးလေးစိတ်ကလေးဖြစ်တတ်တယ်ပေါ့နော်အဲ့ဒီလိုလေးမဖြစ်ဖို့ရာအတွက်မက်ကြဖို့ဆိုတာတော်ရုံတန်ရုံလွယ်တဲ့ကိစ္စမဟုတ်ဘူးအရှင်းမှာဘယ်စိတ်တွေဘယ်စိတ်တွေဘယ်စိတ်တွေဖြစ်သွားရတယ်ဘလောက်အစင်အထီဖြစ်သွားပြီးတော့မှမက်စိတ်ကလေးကဘလိုလေးဖြစ်သွားပြီးတော့မှအဲ့ဒီ message ထုတ်ပြီးတော့မှဖို့စိတ်ဘယ်နဲ့ change ဖြစ်ပြီးသွားပြီးဆိုတဲ့အခါကျတော့မှဒါဟာမက်ကြတယ်ဖလားတမပတ်တိဝီထီဆိုလို့ရှင်လဲဖို့ဝင်စားတဲ့အချိန်မှာဘလိုမျိုးနဲ့ဘလိုဝီထီတွေဖြစ်ပြီးတော့ဖို့ဝင်စားနေတယ်နောက်တစ်ခုကကြတော့ယဟန္တာရဲ့ညောရတမပတ်တိဝင်စားရတဲ့အနာဂယ်နဲ့ယဟန္တာပုံကိုယ်ကြီးဟာညောရတမပတ်အဲညောရတမပတ်ဝင်စားရတယ်။ဒါဆိုရင်ညောရတမပတ်ဝင်စားနေစဉ်အချိန်တော်တွင်မှာဖြစ်နေတဲ့စိတ်တွေကဘယ်စိတ်တွေလဲဘယ်ဝီထိတွေဖြစ်နေတယ်လဲဆိုတာအသေးစိတ်တင်ရတာဒီကျမတို့အဲ့ဒီဝီထိဘိုင်းမှာအသေးစိတ်တင်ရတာဖြစ်ပါတယ်။ဒါဆိုရင်ဝီထိဘိုင်းမှာဒီအဲကျမတို့တင်ရတဲ့အခါမှာဒီပင်စဒွါရမှာဖြစ်တဲ့ပင်စဒွါရဆိုတာသက္ကုသောတာဂါနစိန်ဝါကာယလို့ဆိုတဲ့ပင်စဒွါရမှာဖြစ်တဲ့ဝီထိတွေရဲ့အကြောင်းကိုလည်းတင်ရတယ်မနောဒွါရမှာဖြစ်တဲ့ဝီထိတွေရဲ့အကြောင်းကိုလည်းတင်ရတယ်ပြီးတော့အခါကြတော့မှစောစောကပြောတဲ့ဟုတ်ပြီနော်အပ္ပနာဝီထိတွေလို့ဆိုရဲမေဃဝီထိတွေဖလားတမပတ်တိဝီထိတွေနိရောဓတမပတ်တိဝီထိတွေဒီဝီထိတွေရဲ့အကြောင်းကိုတင်ရတာဒီဝီထိပိုင်းဒုတိယဆင့်ဝီထိပိုင်းမှာတင်ရတာဖြစ်ပါတယ်ရှင်အရင်စိတ်ဝင်စားဖို့ကောင်းတဲ့ဝီထိပိုင်းကလေတကယ်တော့ဟိုဟိုဒီလိုမျိုးစိတ်အစဉ်အတန်းတွေဖြစ်နေဖို့ဖြစ်နေတယ်ဆိုတာဘယ်စိတ်ကလေးဖြစ်လိုက်တာနဲ့အဲ့ဒီစိတ်ကလေးကစိတ်ဘယ်နှလုံးနဲ့ဖြစ်ပြီးတော့မှချုပ်သွားတယ်ဒီဝီထိအစဉ်လေးကချုပ်သွားတယ်ဆိုတော့အသေးစိတ်တင်ရတာဖြစ်ပါတယ်ဒါကြောင့်မို့ဒုတိယဆင့်ဝီထိပိုင်းတိတ်စိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ဝီထိပိုင်းပြီးသွားပြီဆိုတဲ့အခါကြလို့ရှင်အဲဒီဒုတိယဆင့်ရဲ့ဟုတ်ပြီနော်ဒုတိယတပိုင်းကဘာရဲ့အပိုင်းလုံးဆိုတဲ့အခါကြရင်ဝီထိမုတ်ပိုင်းလို့ခေါ်တယ်ဝီထိမုတ်ပိုင်းပေါ့နော်ဝီထိမုတ်ပိုင်းဆိုတာကဘုံပိုင်းလို့လည်းခေါ်ကြရတယ်အဓိကကဘာဟုစားအဲဘာဟုဘာလို့တင်သွားလို့တော့ဆိုတဲ့အခါကျရင်ဒီဝီထိမုံပိုင်းမှာက32ဘုံရဲ့အကြောင်းကိုအသေးစိတ်တင်တာဖြစ်ပါတယ်32ဘုံရဲ့အကြောင်းကိုသူကဘူမီစတုတ်ကဆိုတဲ့စတုတ်ကကြီးတစ်ခုအနေနဲ့သူက32ဘုံရဲ့အကြောင်းကိုတစ်ဘုံချင်းစီရဲ့အသေးစိတ်ကိုတင်ရတာဖြစ်ပါတယ်အဲ့ဒီဘုံပိုင်းမှာကြာတော့အဲ့တော့ဘုံပိုင်းကအဲဘုံပိုင်းကစာနည်းနည်းများတယ်အဲဝီထိပိုင်းကကြာတော့စာမများဘူးဒါပေမဲ့အရန်စိတ်ဝင်စားဖို့ကောင်းတယ်။စာရီယာဆွဲဆောင်မှုရှိရပေါ့နော်။အဲ့ဒီလိုပုံစံမျိုးချက်စရာစာသိမ့်မရှိဘူးဝီထိပိုင်းမှာက။ဒါပေမဲ့နားလေသဘောပေါက်ဖို့လိုအပ်တဲ့ဝီထိပိုင်းအားကြတော့အရန်နားလေသဘောပေါက်နေလို့ရှိလို့ရှင်အရန်စိတ်ဝင်စားစရာကောင်းပြီ။ဒီဟာတွေသိချင်တယ်သိချင်တယ်သိချင်တယ်ဆိုရယ်ဆွဲဆောင်မှုအရန်ရှိတဲ့စာအသည်ဝီထိပိုင်းဖြစ်ပါတယ်။ဝီထိမောက်ပိုင်းကြတော့သူကစာအရန်များတယ်။ဒါပေမဲ့ကြက်စရာစားတလောင်းမရှိဘူး။အဓိကကဝီထိပိုင်းက32ပုံအကြောင်းကိုတင်တာဖြစ်တဲ့အတွက်ကြောင့်မလို့အသေးစိတ်ချက်ရှင်းပြထားတာတွေကတော်တော်လေးများတယ်ဝီထိပိုင်းမှာကလေ။ဟို sorry ဝီထိမုတ်ပိုင်းဘုံပိုင်းမှာကပေါ့เนาะ။အဲ့တော့ဒီ32ပုံအကြောင်းကိုအရင်ဦးဆုံးတင်ပြီးသွားပြီဆိုရင်ဒုတိယအဲ့ဒီဝီဘုံပိုင်းမှာကိုပဲဒုတိယတစ်ပိုင်းမှာဗာဆက်တင်ရတော့ဆိုရင်ပဋိတန်ဒီစတုတ်ကဆိုတာတင်ရတယ်။ဘူမီစတုတ်ကမှာ32ပုံအကြောင်းကိုအသေးစိတ်တင်ပြီးသွားပြီ။ပြီးတော့ပဋိတန်ဒီစတုတ်ကလည်းရောက်လဲရောက်တော့အဲ့ဒီ32ပုံမှာဟုတ်ပြီနော်ပဋိတန်တွေနေကြတဲ့ပုံကိုယ်တွေရဲ့ပဋိတန်တွေစိတ်တွေအကြောင်းကိုသင်ရတယ်ဥပမာဆိုကြပါဆိုကျွန်မဒီအခုလူပုံမှာလာပြီးတော့ပဋိတန်တွေနေပြီးတော့လူသားတဦးအနေနဲ့မွေးဖွားတယ်မွေးဖွားလာတယ်ပေါ့ဒါဆိုရင်လူပုံကိုရောက်ဖို့ရတဲ့ကျွန်မဒီဘယ်ပဋိတန်တွေစိတ်နဲ့လူပုံကိုရောက်လာတယ်လဲပေါ့ဟုတ်ပြီနော်လူပုံကိုရောက်စေတဲ့ပဋိတန်တွေစိတ်တွေအဘိနာလူဘုံလို့ပြောလိုက်ပြီဆိုရင်ကာမဘုံထဲမှာပါတာပေါ့ကာမတုက္ကဋိဘုံထဲမှာပါတာပေါ့เนาะအဲ့တော့ကာမတုက္ကဋိလို့ပြောလိုက်တာနဲ့လူဘုံပါမယ်နတ်ပြည်6ထပ်ပါမယ်ဟုတ်ပြီနော်ဒါဆိုရင်လူဘုံနဲ့နတ်ပြည်6ထပ်မှာဘယ်လိုပဋိတန်တွေမျိုးနဲ့ဆိုရင်ပဋိတန်တွေနေရင်တော့လူသားနတ်သားဖြစ်မလဲဒါမှမဟုတ်ဘူးအပယ်လေးဘုံသားတွေကျမတို့ရဲ့ဟိုမျက်စိရှိမှာတွေမြင်တွေ့နေရတဲ့ခွေးတွေကြောင်းနေဆိုရင်ဒါပါတွေတော့ဆိုရင်တရစ္ဆန်လို့ဆိုရဲအပယ်လေးဘုံသားတွေဒါဆိုရင်အဲ့ဒီအပယ်လေးဘုံသားတွေဆိုလို့ရှိရင်ကဘလို့ပဋိတန်နေစိတ်နဲ့ဒီအပယ်လေးဘုံကိုရောက်ကြတယ်လေဟုတ်ပြီနော်အဲ့တော့ကာမ72ဘုံသားတို့ဤပဋိတန်နေစိတ်တွေအကြာဟုတ်ပြီနော်ကာမ72ဘုံကိုရောက်စေနိုင်တဲ့ပဋိတန်နေစိတ်တွေရဲ့အကြာကာမ72ဘုံပြီးသွားတော့32ဘုံဆိုတော့
အပေါ်မှာဗားလေးရှိတုံးဆိုရင်ဗျမဘုံလေးရှိတာပေါ့ဟုတ်ပြီနော်ဗျမဘုံကစွတ်စွတ်ပေါင်းဘယ်နှဘုံရှိတုံးဆိုရင်20ရှိတယ်လीဒါဆိုရင်ဗျမဘုံ20မှာရူပဗျမက16ဘုံနဲ့အရူပဗျမက4ဘုံဒါဆိုရင်အဲ့ဒီဗျမဘုံတွေကိုရောက်စေတဲ့ပဋိတန်ဓေတွေကဗားတွေလေဘယ်ပဋိတန်ဓေတွေနဲ့ဆိုရင်ဗျမဘုံကိုရောက်မှာလဲဆိုပြီးတော့ဘုံဘဝတွေကိုရောက်စေတတ်တဲ့ရောက်စေနိုင်တဲ့ပဋိတန်ဓေအကြောင်းကိုသင်ရတာဒီဒုတိယဆင့်ရဲ့ဘုံပိုင်းမှာသင်ရတာဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒုတိယဆင့်ရဲ့ဘုံပိုင်းမှာပထမဦးဆုံးခေါင်းစဉ်တစ်ခုဒီဘူမိစတုတ်က32ဘုံအကြောင်းကိုသင်ရမယ်ဟုတ်ပြီနော်ပြီးတော့ရဒုတိယခေါင်းစဉ်အနေနဲ့ပဋိတန်ဓေစတုတ်ကမှာကြတော့အဲ့ဒီ32ဘုံကိုရောက်စေနိုင်ရောက်စေတတ်တဲ့ပဋိတန်ဓေတွေရဲ့အကြောင်းကိုသင်ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုကျွန်တော်တို့ကဒီဘူမိစတုတ်ကပဋိတန်ဓေစတုတ်ကိုသင်ပြီးသွားတဲ့အခါမှာကိုလူဘွားကိုရောက်လာတယ်ဒါဆိုရင်ငါဘယ်ပဋိသင်နေနဲ့ဒီလူဘွားကိုရောက်လာတယ်လဲဆိုတာခံမင်းလို့ရသွားတယ်ဟုတ်ပြီမိမိရဲ့မျက်စိရှိမှမြင်နေရတဲ့ဟုတ်ပြီနော်အဟိတ်တုရစ္ဆန်လေးတွေဒါဆိုရင်တော့သူတို့ကဘာပဋိသင်နေနဲ့ရောက်လာတယ်အဲ့ဒီပဋိသင်နေအတွက်အကြောင်းကဘာအကြောင်းအကြောင်းမလို့ဘယ်ပဋိသင်နေအကျိုးပေးပြီးတော့ဒီဘုံမှာလာပြီးတော့တုရစ္ဆန်အနေနဲ့ဖြစ်ရတယ်ဆိုတာလေးတွေကိုဘာလို့တတ်သွားတော့ဆိုရင်ဟို question စိတ်ဖြာတတ်သွားတယ်အဲ့ဒီလို question စိတ်ဖြာတာဒီအသေးချာဘယ်လိုခေါ်မလို့ဆိုရင်မှန်ကန်နဲ့ခွဲချင်းစိတ်ဖြာတတ်တဲ့ညံပါဖြစ်သွားတာရောဆိုရင်ရရှိသွားတာပဲဖြစ်ပါတယ်ရှင့်ဟုတ်ပြီနော်ဟိုတာမန်အပြင်ဒီစားတွေဒါမတင်ထားဘူးဆိုရင်ကျမတို့ကဒါမျိုးသိနိုင်ဖို့ရအတွက်ဟိုမလွယ်ကူလေသူ့လိုကိုယ်လိုပဲလူဖြစ်တယ်အာတရစ်ဆန်ဖြစ်တယ်ဒီလောက်ပဲသိမှာပဲဒါဆိုရင်အခုအဘိဓမ္မာတင်လိုက်တဲ့အခါကျတော့မှလူဖြစ်တယ်ဒါဆိုရင်လူဖြစ်စေနိုင်တဲ့ပဋိတန်တွေကပါပဲဒါငါလူဘဝကိုရောက်လာတာဒီဘယ်ပဋိတန်နေနဲ့လူဘဝကိုရောက်လာတယ်အဲ့ဒါဒီပဋိတန်တွေရဖို့ရအတွက်လူပဋိတန်တွေကိုရဖို့ရအတွက်ဘလို့အကြောင်းကြောင့်ရခဲ့ရလဲကုသိုလ်ရဲ့ဘယ်လိုအကြောင်းလဲဆိုတာဒီလိုမျိုးလေးတွေပါဖြစ်သွားတော့ဆိုရင်ဆက်ဆက်ပြီးတော့တွေးခေါ်တတ်တဲ့ဉာဏ်ပညာဒီအလွန်အင်မတန်မှအဖို့တန်လာတဲ့ဉာဏ်ကိုရရှိသွားမှာဖြစ်ပါတယ်ဒါကပဋိတန်နေစတုတ်ကတင်ပြီးသွားတဲ့အချိန်မှာဟိုရမိတ်တွေတန်းသူများဟိုရနိုင်မဲ့ဟိုပေါ့နော်ဉာဏ်ပေါ့နော်အဲ့ဒီလိုလေးကျွန်မပြောပြချင်တာဖြစ်ပါတယ်အဲဒါပဋိတန်နေစတုတ်ကပြီးသွားပြီဆိုရင်နောက်ထပ်စတုတ်ကတစ်ခုအနေနဲ့ကျွန်မတို့ဗာတင်ရတော့ဆိုရင်ဒီဘုံပိုင်းမှာပဲကံမစတုတ်ကဆိုတာတင်ရတယ်ကံမစတုတ်ကဆိုတော့ကံလေးမျိုးအကြောင်းကိုတင်ရတာကံလေးမျိုးအကြောင်းကိုတင်တဲ့အခါမှာလေအသေးစိတ်တင်ရတယ်ကံလေးမျိုးအကြောင်းပါလေအဲ့ဒီလိုမျိုးဟိုအရင်ဟိုဟာပေါ့နော်ဟိုစိတ်ဝင်စားစရာကောင်းပါတယ်အဲ့ဒီကံလေးမျိုးအကြောင်းကလည်းဟုတ်ပြီနော်အဲ့ဒါတွေကတော့ကျွန်တော်တို့စတင်တဲ့အခါကျရင်အသေးစိတ်သိရမှာပေါ့နော်ကံလေးမျိုးအကြောင်းသင်ရမယ်စေတနာဆိုတာကံလို့မြတ်စွာဘုရားရှင်ကဟောခဲ့တယ်ဟုတ်ပြီနော်ဒါဆိုရင်ဟောခဲ့တဲ့အဲ့ဒီကံတွေကိုပိုင်းခြားဝေဖန်လိုက်တဲ့အခါမှာလေးမျိုးလေးစားခွဲပြီးတော့ဗာလုပ်ခဲ့တာရောဆိုရင်ပြောပြပေးသွားတာပေါ့နော်အဲ့ဒီထဲထဲကမှနောက်ဆုံးကံဖြစ်တဲ့ဒီပါကဌာနဆိုလို့ရှင်ဒါဘုံဘဝတွေကိုအကျိုးပေးတတ်တဲ့ကံတွေပေါ့မ30ဘုံဘဝဆိုတော့32ဘုံကိုအကျိုးပေးနိုင်တဲ့ကံတွေပေါ့နော်ကံအကြောင်းတွေကိုသင်ရမှာဆိုရင်စိတ်ဝင်စားစရာကောင်းတယ်အဲ့ဒီလိုမျိုးကံလေးမျိုးအကြောင်းကိုသင်ရမယ်အဲ့တော့ဒီဘုံပိုင်းမှာကျွန်မခေါင်းစဉ်ကြီး၃ခုပြောပြသွားပြီပေါ့နော်ပထမအဦးဆုံးသင်ရတာဒီ32ဘုံအကြောင်းသင်ရတယ်ဒုတိယကပဋိတန်ဓေတွေအကြောင်းသင်ရမယ်တတိယကကျတော့ကံနေအကြောင်းသင်ရမယ်ကံလေးမျိုးအကြောင်းသင်ရမယ်ဟောနောက်ဆုံး stroke ကဆိုရဲနောက်ဆုံး၄ခုမြောက်ခေါင်းစဉ်ကဘာသင်ရမှာရောဆိုရင် Maranopatti stroke ကလို့သုံးနှုန်းတယ်ဟုတ်ပြီနော် Maranopatti stroke က Maranopatti stroke ကဆိုတာသေခြင်း၄မျိုးအကြောင်းကိုသင်ရမှာဟုတ်တယ်တတဝါတွေဟုတ်ပြီနော်ပဋိသင်နေနေပြီးဒီအနောက်မှာအေကံမောက္ခပါလို့ရမှာတော့ဆိုရင်သုတိရမှာပဲသုတေရမှာပဲတေဆုံးရမှာပဲအဲ့ဒီလိုမျိုးတတဝါရဲ့လို့ဖြစ်လာပြီးသွားပြီဆိုရင်ပုဂ္ဂိုလ်တတဝါရဲ့လို့ဖြစ်လာပြီးသွားပြီဆိုရင်ပဋိသင်နေနေပြီးသွားပြီဆိုရင်နောက်ဆုံးအဆုံးသက်ချင်းလို့ဆိုရဲတေချင်းဒီတေချင်း၄မျိုးတဲ့ကတမျိုးမျိုးနဲ့ပါလို့ရမှာပဲတော့ဆိုရင်တေရမှာပဲဖြစ်တယ်ဒါဆိုရင်အဲ့ဒီတေချင်း၄မျိုးကဘာတွေဖြစ်မလဲဟုတ်ပြီနော်ဗားရီလေဒါဆိုရင်မိမိကရောဘလို့တေချင်းမျိုးနဲ့တေနိုင်မလဲဆိုတာမသိနိုင်ဘူးလေနော်ဒရာမင်းရှင်များအဲ့တော့ဘလို့ပဲဖြစ်ဖြစ်မိတို့ပင်ဆိုစေခါမျိုးဘလို့တေချင်းနဲ့ပဲတေတေဖရာယဟန်တာမှလွဲ၍ဘဲပုပ်ကိုတတ်တော်ပါပဲတေတေတေခါနီးကာလမှာမရဏတန်နာဇောတွေစောတယ်မရဏတန်နာဝီထိတွေဖြစ်တယ်အဲ့ဒီမရဏတန်နာဇောတွေစောတဲ့အခါမှာဟုတ်ပြီနော်ဘာတွေထင်ကြတော့ဆိုတဲ့အခါကျနမိတ်တွေထင်ကြတယ်ကံကံမနမိတ်ဂတိနမိတ်ဆိုပြီးနမိတ်သုံးများထင်ကြတယ်ဒါဆိုရင်ကံနမိတ်ကဘာလဲကံမနမိတ်ဆိုတာဘာလဲဂတိနမိတ်ဆိုတာဘာလဲအသေးစိတ်တင်ရတာဒီဘယ်ပိုင်းမှာတင်ရတော့ဆိုရင်ဒီမရဏုပ္ပတ္တိစတုတ်ကမှာတင်ရတာဖြစ်ပါတယ်ဒီဒုတိယဆင့်ဘုံပိုင်းရဲ့မရဏုပ္ပတ္တိစတုတ်ကမှာတင်ရတယ်ဒါဆိုရင်ဒုတိယဆင့်ဘုံပိုင်းမှာကျမတို့တွေခေါင်းစဉ်ကြီး၄ခုတင်ရမယ်ဘူမိစတုတ်ကဘုံဒီအကြောင်းတင်ရမယ်ပဋိတန်ဒီစတုတ်ကပဋိတန်ဒီနေချင်းဟုတ်ပြီနော်32ဘုံသားတွေရဲ့ပဋိတန်ဒီအကြောင်းကိုတင်ရမယ်ကံမစတုတ်ကကံလေးမျိုးအကြောင်းကိုသင်ရမယ်မရဏုပ္ပတ္တိစတုတ်ကသေခြင်းလေးမျိုးအကြောင်းကိုသင်ရမယ်
ဒီဘုံမှာမှာဘာနဲ့အနှစ်ချုပ်သွားတော့ဆိုတဲ့အခါကျရင်စုတိနောင်ပဋိတန်တိနောင်ဘုံဆိုတဲ့အခါကျတော့အခုလက်ရှိပြစ္ဆုတ်ပံဘဝကနေတေဆုံးပြီးသွားရင်ဒုတိယလာရောက်နိုင်တဲ့ဘေဘုံဘဝတွေကိုလာရောက်နိုင်တယ်လေဆိုတာကိုဟုတ်ပြီနော်ဟိုဘယ်လိုခေါင်းလုံးဆိုရင်ဟုတ်စုတိနောင်ပဋိတန်တိဆိုတဲ့ခေါင်းစဉ်အောင်ပါပေါ့အဲ့တော့ဇမတိဇမအနေနဲ့ပြောလိုက်မယ်ဆိုလို့ရှိလို့ရှင်ပ
တူဖြစ်တယ်။ဒါမှန်ပုထုဇဉ်လူသားတူဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မနှောင်းနိုင်တဲ့ပဋိသင်္ဌေသည်အခုလက်ရှိပြစ္ဆုတ်ပံဘဝမှာအခုလက်ရှိကာလမှာဘာဇံမှလည်းမရသေးဘူး။ဇံဆိုတာတမထကိုကျင့်မှဇံရမှာလीဟုတ်တယ်ဟော။အဲ့တော့ဘာဇံစိတ်တွေမှလည်းဇံကုသိုလ်တွေလည်းကျွန်မမှာမရှိသေးဘူး။လောလောဆယ်ကျွန်မမှာရှိနေတာဒီရိုရိုကာမဝဆရာကုသိုလ်ပဲရှိတယ်။ကာမကုသိုလ်ပဲရှိတယ်။ဒါဆိုရင်ကာမကုသိုလ်ရှိမယ်ကာမအကုသိုလ်တွေလည်းရှိကောင်းရှိနိုင်တယ်ရှိမှာပဲဟုတ်ပြီနော်ဒါလို့ဆိုတဲ့အခါကျတော့ကျွန်မတည်တော့မယ်ဆိုတဲ့အခါမှာမရဏတဏဝီထိတွေဖြစ်ပြီမရဏတဏသောဆိုပြီနမိတ်လည်းထင်ပြီအဲ့ဒီနမိတ်ထဲကအကုသိုလ်ကံအကုသိုလ်နမိတ်ထင်တယ်ဆိုရင်တော့ကျွန်မသွားမှာဘယ်ကိုသွားမှာတော့ဆိုရင်အပေလေးပုံကိုရောက်သွားလိမ့်မယ်ကုသိုလ်နမိတ်ထင်တယ်ဟေ့ဆိုလို့ရှိရင်တော့ကုသိုလ်မှာမှရိုးရိုးကာမဝဆရာကုသိုလ်ပဲရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ဗြဟ္မာဘုံတွေကိုလုံးဝမသွားနိုင်ပါဘူးဗြဟ္မာဘုံကိုသွားနိုင်လေဆိုတာဒီနဲ့အနိုင်ဆုံးဇံရထားမှသာလေဇံကုသိုလ်တွေရှိနေမှသာလှရင်ကျွန်မဘယ်ကိုသွားနိုင်တာတော့ဆိုရင်ပထမဇံလောက်ရထားမှပထမဇံ၃ဘုံကိုကျွန်မရောက်နိုင်တာအခုလက်ရှိတည်တဲ့အချိန်ဘာဇံမှမရထားဘူးကာမကုသိုလ်လေးပဲရှိတာဖြစ်တဲ့အတွက်ကြောင့်ဇံကုသိုလ်မရှိတာဖြစ်တဲ့အတွက်ကြောင့်တို့မှဓမ္မဘုံကိုမသွားနိုင်ဘူးမမှန်နိုင်ဒါဆိုရင်ရိုးရိုးကာမကုသိုလ်နဲ့ဆိုရင်ဘယ်ဘုံပဲသွားမှာတော့ကာမတုက္ကတိ9ဘုံဟုတ်ပြီနော်ဒါဆိုရင်ကျွန်မတော်အိမ်မှာဆိုအခုလက်ရှိပြစ္ဆုတ်ပံဘဝကနေစွတီရွေလျှောသွားပြီဆိုရင်လားရောက်နိုင်တဲ့ဘုံဘဝကဒီကာမ71ဘုံအပြင်31ဘုံနေရကာမ71ဘုံနေ31ဘုံတွေကကာမ71ဘုံကိုဒါလှရင်ကာမ71ဘုံထဲကတဘုံဘုံကိုဒါလှရင်ဘာဖြစ်နိုင်တာတော့ဆိုရင်လားရောက်နိုင်တာဖြစ်တယ်။ကံအကောင်းကံအကြောင်းမလားလို့ဟုတ်ပြီနော်အာကုသူနမိတ်တွေထင်ရင်သိကြတယ်ကျွန်မဒုတိယဘဝအပေလေးဘုံကိုသွားရမှာ။ကံကောင်းထားမှစွာနဲ့ကုသိုလ်နမိတ်တွေထင်မယ်ဆိုရင်တော့ကျွန်မလူပုံနဲ့ပုံတပုံပုံကိုတော့ရောက်မှာပေါ့เนาะအဲ့ဒီလိုပုံစံမျိုးအဲ့တော့ဒီကံကလည်းဒီမရဏတဏ္ဍဇောစောတဲ့အချိန်မှာကုသိုလ်နမိတ်ထင်မှာလားအကုသိုလ်နမိတ်ထင်မှာလားဆိုတာကလည်းလေဟိုကုသိုလ်နမိတ်ပဲထင်မယ်လို့လည်းပြောလို့မရအောင်ငါကုသိုလ်တွေအများကြီးလှုပ်ထားတာပဲထုံနေအောင်လှုပ်ထားတာပဲဟုတ်ပြီနော်ထုံနေအောင်လှုပ်ထားတာပဲတေချာတဲ့ကုသိုလ်နမိတ်ပဲထင်မယ်လို့ဆိုပြီးတော့လည်းတထစ်ချတွတ်မရပြန်ဘူးရှင်တေခာနီးကာလမှာအလွန်အင်မတန်အရေးကြီးတယ်လေအလွန်အင်မတန်အရေးကြီးတယ်အဲ့ဒါလေးဒီကလေစာတင်တဲ့အခါကျရင်ကျွန်မဒုတိယဆင့်ကကျွန်မတင်မှာပါနော်ကျွန်မတင်မှာဆိုတော့ဒုတိယဆင့်တင်တဲ့အခါကျရင်အသေးစိတ်အဲ့ဒါလေးတွေကအရင်စိတ်ဝင်စားဖို့ကောင်းတယ်အဲ့ဒီဒုတိယဆင့်ပိုင်းนี่စာလဲအလွန်များတယ်လို့စိတ်ဝင်စားစရာအပိုင်းนี่လဲအများကြီးပြောရင်ပြောသလောက်ပေါ့နော်အများကြီးရှိတယ်ပေါ့နော်အဲ့ဒီလိုမျိုးလေးစေရှိရဲဆိုတဲ့အခါကျတော့ဟိုအဲ့ဒီအပိုင်းလေးကိုတင်မှာဒီဘုံပိုင်းမှာတင်မှာသုတိနာပဋိတန်ဒီဒီဘဝကနေသုတိသွားပြီဆိုရင်လားရောက်နိုင်တဲ့ဒုတိယဘဲဘုံဘဝတွေသွားမှာလဲပေါ့နော်အဲ့ဒီလိုမျိုးလေးပေါ့အဲ့ဒါလေးတွေဒီဘုံပိုင်းရဲ့နောက်ဆုံးမှာအနှစ်ချုပ်ခေါင်းစဉ်တစ်ခုအနေနဲ့ဒီလိုမျိုးလေးတင်ပေးထားတာဖြစ်ပါတယ်။ဒါဆိုရင်ဒုတိယဆင့်မှာဝီထိပိုင်းတင်ပြီးသွားပြီဝီထိမုတ်ပိုင်းတင်ပြီးသွားပြီဆိုရင်တတိယတပိုင်းကဘာပိုင်းဖြစ်သွားတော့ဆိုရင်ရုပ်ပိုင်းဖြစ်သွားပါတယ်ရုပ်ပေါ့နော်ရုပ်လို့ပြောလိုက်ပြီဆိုတာနဲ့ရူပရုပ်ပေါ့ရုပ်ဆိုတဲ့အခါကျတော့အဆိုင်ကြီးတုံးခဲပဲလို့ကျမတို့ဘာဖြစ်တာဆိုရင်မြင်လွယ်တယ်လीနော်ရုပ်တရားဆိုတာဒီတတ်တန်းအပြင်လည်းနံတရားထက်တတ်တန်းရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့မြင်လို့ရတဲ့ပုံစံမျိုးပေါ့နော်အဲ့ဒီလိုဆိုအဲ့ဒီရုပ်တွေမှာတက်ရှိလဲရှိတယ်အဲတက်ရှိမှာလဲကျမတက်ရှိဟုတ်ပြီနော်အစ္ဆတလို့ခေါ်တယ်ကျမရဲ့တက်ရှိပုံကမှာလဲရုပ်တွေရှိတယ်လို့တတ်မဲ့ဗဟိတာကျမတို့ရဲ့အပြင်အပတန်တန်မှာလဲတစ်ပင်တော့တောင်ရင်းမြေဟုတ်ပြီနော်ခုံ laptop စသည်အားဖြင့်အများကြီးပဲတက်မဲ့ပစ္စည်းတွေအများကြီးရှိရဲတက်ရှိတက်မဲ့တွေရဲ့ရုပ်တရားတွေအကြောင်းကိုတင်ရမှာဒီရုပ်ပိုင်း28ပါ
ยกไปมาเตียนมาป่ะเนาะไอ้ยกไปมาแล้วไปค้างสินจีงาคุเนี่ยเตียนมาဖြစ်ပါတယ်ဟုတ်ပြီเนาะยกไปมาဆိုလို့ရှိရင်လည်းကျမတို့ခေါင်းစင်ကြီးငါးခုနဲ့တင်ရမယ်ပထမဦးဆုံးတင်ရတာကတော့ဒီယုတ် 28ပါးကိုအကျေတင်ရမယ်ယုတ်28ပါးကိုအကျေချက်ပြီးတော့တင်ရမယ်ပြီးရင်သမုဋ္ဌာနဆိုတာယုတ်28ပါးရဲ့ဖြစ်ချင်းအကြောင်းယုတ်တို့သည်ဖြစ်ကြောင်းရှိတယ်ကံစိတ်ဥတုအာဟာရလို့ဆိုတဲ့အကြောင်းတရား၄ပါးကြောင့်ယုတ်တို့သည်ဖြစ်ကြတယ်ဟုတ်ပြီเนาะဖြစ်ကြတယ်ပြတ်ကြတယ်ပေါ့အဲ့ဒါလို့ဆိုတဲ့အခါမှာယုတ်တို့ဤဖြစ်ချင်းအကြောင်းကိုတင်ရမှာဒီရူပသမုဋ္ဌာနလို့ဆိုတဲ့ယုတ်တ
ထာနာဥမာကဲချောင်းဖြစ်တာလားစိတ်ချောင်းဖြစ်တာလားဥမာဆိုကြပါစို့ကျမရရှိထားတဲ့သက္ကုပ္ပတာရယုတ်ကလေးဘာချောင်းဖြစ်တယ်လဲဒါသက္ကုပ္ပတာရယုတ်ဒီကံချောင်းမဖြစ်တယ်ကံတက်တက်ချောင်းမဖြစ်တယ်ကံမစဧကံယုတ်ဖြစ်တယ်အဲ့ဒီလိုမျိုးပေါ့နော်အဲ့ဒီလိုမျိုးသင်ရမှာဒီယုတ်တို့ဤဖြစ်ချင်းအကြောင်းကိုသင်ရမှာဒီသမုဋ္ဌာနာအရင်စိတ်ဝင်စားစရာကောင်းပါတယ်နောက်ပြီးသွားတဲ့အခါကျရင်ရူပကလာပဆိုတာသင်ရတယ်ကလာပဆိုတာကယုတ်တို့ရဲ့အဖွဲအပေါင်းစီလို့ပြောတာအဖွဲအစီအပေါင်းစီဆိုတာရုပ်ဆိုတာဘယ်တော့မှတပါးရဲမနေဘူးထိထိကြီးတပါးရဲဘယ်တော့မှတည်တန့်ကြီးမနေဘူးတဲ့အ ਨੇ ဆုံး၈ပါးအပေါင်းစီနဲ့နေတယ်ရုပ်28ပါးရဲမှာအနိုင်ဆုံးအ ਨੇ ဆုံး၈ပါးအပေါင်းစီနဲ့နေတယ်မြတ်စွာဘုရားရှင်ဒီဘလောက်ထိအောင်ဟောခဲ့တုံးဆိုရင်ဒီအနုမြူမှန်ပြောင်းနဲ့ကြည်မှမြင်နိုင်တဲ့မြူမုံလေးတမုံတောင်မြူမုံလေးတစ်ခုမှာတောင်မှရုပ်တည်တဲ့ရှစ်ပါးအပေါင်းနဲ့အမြဲတမ်းပေါင်းဆက်ဖွဲ့စည်းနေပါတယ်ဆိုပြီးဒီလိုမျိုးဟောရစ်ခဲ့တယ်ဆိုတဲ့အခါကျတော့အဲ့ဒီလိုမျိုးရုပ်တည်ရဲ့အပေါင်းအစည်းကိုသင်ရမှာဒီရူပကလာပါအဲ့တော့ဘယ်ရုပ်တည်ဘယ်ရုပ်တည်ကဘယ်လိုမျိုးဖွဲ့စည်းပြီးတော့နေတယ်လဲဟုတ်ပြီနော်ရှစ်ပါးအပေါင်းဆိုရင်ဘာနာမည်ခေါ်တယ်လဲ9ပါး10ပါး11ပါး12ပါး13ပါးအထိအများဆုံးပေါင်းဆက်ပြီးတော့ဖွဲ့စည်းပြီးနေကြတယ်အဲ့ဒီရုပ်တည်ရဲ့အစုအပေါင်းအကြောင်းကိုသင်ရမှာဒီရူပကလာပါဖြစ်ပါတယ်ပြီးတော့မှရူပပဝိတ္တကမဆိုတော့ဒီရုပ်တည်ရဲ့ဖြစ်စဉ်ချုပ်စဉ်ဟုတ်ပြီနော်သူတို့ရဲ့ဘဲချိန်မှာစပြီးတော့ဖြစ်တယ်လေဘဲချိန်မှာချုပ်သွားတယ်လေပေါ့ဟုတ်ပြီနော်အဲ့ဒီလိုမျိုးအဲ့တော့စပြီးတော့ရုပ်တို့မှာလည်းပဲဖြစ်တယ်ဖြစ်ပြီးသွားတာနဲ့တည်တယ်တည်ပြီးသွားတာနဲ့သူတို့ရဲ့တက်တဲ့ကုံဆုံးတဲ့ခါမှာဘာဖြစ်သွားမှာပဲလို့ဆိုရင်ချုပ်ပြောက်သွားမှာပဲပေါ့နော်ဒါဆိုရင်အဲ့ဒီရုပ်တည်ရဲ့ဖြစ်စဉ်ချုပ်စဉ်ကိုဝေဖန်ပြမှာဒီရူပပဝိတ္တကမဆိုပြီးဆိုပြီးတော့ရုပ်ပိုင်းမှာလည်းပဲကျမတို့ကအပိုင်း၅ပိုင်းနဲ့အသေးစိတ်တင်ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျမဒုတိယဆင့်မှာဝီထိပိုင်းရယ်ဝီထိမုတ်ပိုင်းရယ်ရုပ်ပိုင်းရယ်အဲ့ဒီအပိုင်း၃ခုပြီးသွားပြီဆိုတဲ့အခါကျလို့ရှင်ဒုတိယဆင့်လုံလောက်ပြီဒါဆိုအဲ့တော့အဲ့ဒါဒီလည်းပဲဒုတိယဆင့်ဒီစာအလွန်များတယ်စာတော်တော်လေးများပါတယ်အဲ့ဆိုသူစာလည်းခက်လည်းခက်တယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဒုတိယဆင့်ကိုလည်းပဲဟိုပေါ့နော်တင်းတန်းကိုမပြတ်မကွက်လေးနဲ့စိတ်ဝင်စားစရာကောင်းတဲ့အပိုင်းတွေအကုန်လုံးဒုတိယဆင့်မှာတော်တော်များများပါတယ်ပေါ့နော်ဒါဆိုကျွန်မဒီမှာတော့ဒုတိယဆင့်ကိုလည်းပဲပထမဆင့်နဲ့ဒုတိယဆင့်နဲ့အဲ့ဒီလိုမျိုးလေးရှင်တွဲပြီးတော့အချိန်ရမယ်ဆိုရင်တက်စီချင်ပါတယ်ဒါဆိုရင်ဒုတိယဆင့်အပိုင်း၃ခုပြီးသွားပြီဆိုကြပါစို့ဝီထိပိုင်းရောဝီထိမုတ်ပိုင်းရောရုပ်ပိုင်းရောအပိုင်း၃ခုစလုံးပြီးသွားပြီဆိုရင်ကျွန်မတို့ကပထမဆင့်မှာလည်း၃ပိုင်းပြီးသွားပြီဒုတိယဆင့်မှာလည်း၃ပိုင်းပြီးသွားပြီဆိုရင်စုစုပေါင်း၆ပိုင်းပြီးသွားပြီပေါ့အဲ့ဒါဒီတင်းကျို၆ပိုင်းပြီးသွားတဲ့သဘောဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင်ပထမဆင့်၃ပိုင်းဒုတိယဆင့်၃ပိုင်းပြီးသွားပြီဆိုရင်တင်းကျို၆ပိုင်းပြီးသွားပြီပေါ့အဲ့ဒါဆိုပထမဆင့်လည်းပြီးပြီဒုတိယဆင့်လည်းပြီးပြီဆိုရင်ကျွန်မတို့နောက်ဆုံးတစ်ပိုင်းကဘယ်ပိုင်းလာတော့မှာလဲဆိုရင်တတိယဆင့်အပိုင်းဟုတ်ပြီနော်တတိယဆင့်အဲ့တော့တတိယဆင့်ကြတော့တတိယဆင့်မှာဆိုလို့ရှိရင်လည်းပဲအပိုင်း၃ခုရှိပါတယ်အဲ့ဒီတတိယဆင့်အပိုင်း၃ခုကဘာတွေဖြစ်မှာတော့ဆိုရင်သမုတ်စီပိုင်းရယ်ပစ္စည်းပိုင်းရယ်နောက်ကမ္မထမ်းပိုင်းရယ်ဆိုပြီးတော့အပိုင်း၃ခုရှိရယ်ပေါ့နော်အဲ့ဒီအပိုင်း၃ခုမှာအဲပထမဦးဆုံးဖြစ်တဲ့သမုတ်စီပိုင်းပေါ့သမုတ်စီပိုင်းမှာတော့ဘာသင်ရမှာတော့ဆိုတဲ့ခါကြလို့ရှိရင်ကျမတို့ရှေ့နှစ်ပိုင်းမှာဘာတွေသင်ခဲ့ပြီးသွားပြီတော့ဆိုရင်စိတ်စေတသိက်တွေအကြောင်းပထမဆင့်မှာစိတ်တွေစေတသိက်တွေအကြောင်းတော်တော်များများပါလောက်ခဲ့ပြီးပါပြီတော့ဆိုသင်ခဲ့ပြီးသွားပြီဟုတ်ပြီနော်ဒုတိယအဆင့်မှာကြတော့ကျွန်မဘယ်ပိုင်းတင်သွားတော့ဆိုရင်ဒီဝီထိပိုင်းဆိုတာကလည်းစိတ်စေတသိက်တွေရဲ့အဆင့်အတန်းကိုပဲပြတာစိတ်တို့ရဲ့အဆင့်အတန်းကိုပြတာ哦ဝီထိမုတ်ပိုင်းကလည်း32ပုံအဓိကထားတင်ပြီးတော့မှပဋိသင်္နေတွေအကြောင်းကံနေအကြောင်းမရဏပတ္တိစတုတ္ကတွေအကြောင်းပဲတင်သွားတယ်နောက်ဆုံးပိုင်းရုပ်ပိုင်းတင်သွားတယ်ဆိုတဲ့အခါကျတော့တင်းချို6ပိုင်းပြီးသွားတဲ့အခါမှာတင်းချို6ပိုင်းကိုတင်ပြီးသွားတဲ့အခါမှာရသွားတာဒီစိတ်စေတသိက်လို့ဆိုရဲနန္တရားတွေရဲ့အကြောင်းကိုတည်သွားတယ်ပြီးတဲ့အခါမှာရုပ်ပိုင်းမှာလည်းပဲရုပ်တရားကြီးအကြောင်းကိုတည်သွားတယ်အော်ဆောဆောပြောဖို့နည်းနည်းလေးကြံသွားတယ်
ดูดีอาเซนยกบ้านเนี่ยบีมาบาลีเสร็จตัวเราเลยเนปเปิลสุดเลยแคนลิวเลยเสร็จตัวบาร์เลยใช่เนปเปิลสุดเลยแคนลิวเลยเต็มไปตัวเลยป่ะเนาะเนปเปิลสุดเลยบาร์เลยเนปเปิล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 เพื่อนสุดเลยก็จะไปตัวเลยเนปเปิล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 เพื่อนสุดจะไปตัวเลยค่ะมันเนปเปิลนั่นมีตรงมีใครทำอะไรสิเดเนปเปิลนั่นมีส่วนบาร์เลยเนปเปิลตัวบาร์เลย นะในแผ่นยังคงอยู่ป่ะเนาะในแผ่นยังคงอยู่กับบาลีพิมพ์เลยสุดยอดในแผ่นยังคงดูดีเสมอไปเต็มตัวบาลีแต่ถ้าจะมาว่าถ้าแค่มาเส้นก็เต็มตัวเลยค่ะมาเส้นเสร็จจะเต็มสุดเลยในที่อาเยจังก็ตีตัวเลยดูดีเต็มตัวเลยค่ะมาดูดีอาเส้นอ่ะไปต้องคุ้มสุดลงเต็มตัวเลยค่ะมาโชคดีอาเยจังเลยตีตัวเลยในแผ่นยังคงเลยตีตัวเลยป่ะแต่ส่วนนี้สมัยที่ที่ตัวบาลีตัวเลยค่ะมา เสด็จได้ยงในแผ่นลูกสุเรปรมัตถ์ที่อาลีบาสลงว่าเพื่อตัวเราส่วนลีอาเต็งอยู่ตัวเราเปล่าเขาเป็นนักธรรมะปรมัตถ์ที่อากาลีบาสีเยลุติเคราอเมริกาเทชาสีจะปรมัตถ์ที่อากาลีบาสีเอริปรมัตถ์อาลีบาบาลีลงส่วนเสียเสด็จได้ยงในแผ่นเยสอรี่ยูเยในแผ่นเยสุบิติลีบาสีเยลุบยกเขาเต็งจู่ชาวบ้านบิดาเรขามา ซีซีเดย์จังเลยที่ตัวบีโยจังเลยที่ตัวบีในแผ่นจังเลยตัวบีปรมาจารย์ที่อาลีบาสลงเนี่ยจะว่าเพื่อแค่บีบีลงสุดที่ตัวแค่บีบีบอลเนาะเอ้ยปรมาจารย์ที่อาลีบาสลงกูที่บีตัวเรขาจารอแต่ที่อาเซียนเนี่ยตั้มเอาซีบายจารเรขาจารอมาที่ปรมาจารย์ที่อาลีบาโก้ปังซีบีโร่ตีบีโร่ติงก็ฮาริลิมิวเปลี่ยนจากเจ็บบาร์เขาบีเนาะตั้มเอาซีบายมา ใช่มาเต็งเต็งจู่ชาวบ้านมาตีแค่เลยเสียสิเต็งเต็งในแผ่นรู้สุดเลยปรมาจารย์ที่อาลีบาโก้สู้ซีบีโร่ปังดูเต็มใจเลยบาลีเนี่ยปังสู้เต็มใจมันรู้สุดเต็งก็ฮาลีมิวเนี่ยค่อยเช่นวิพันจารออกมาตัวอากูตลาดเต็งก็ฮาสุดอากูดูรีจีอากูดูในฝ่ายเนี่ยเจ้าหนี้แบบตัวทุกอย่างเลยซาดิอาพี่มองเนาะไม่ตะการเต็งก็ฮาบริปักขี้อาเต็งก็ฮาแต่ป้าเต็งก็ฮาสุดบีโร่แต่มองซีบ้านมาดีปรมาจารย์อาลีบาโก้ใช่มาเต็งแค่ผู้เลยปรมาจ
the Piagada Lusu, the DDR, Gonugo, Bansu, Bido, Pipai, Body Bacteria Solution, Menya, EM, Menya, Yabo, Yabe, Menya, Taupan, Pete, Tim Benny, Dango, Timbia, Settle Yadare, nothing a house solution, a low on the Bramataria, Liku, PMB of Panda, Pepiare, I had not dead. ซาซุบิยอดิโลမျိုးခန္ဓာအဲဒနာစနတ်ပါတက်ဆက်ရှစ်ပါတစ္စာ၄ပါဆိုပြီးတော့ဒီလိုမျိုးပါလောက်တာတော့ဆိုလို့ရှိရင်တပတ်တင်ဟာမှာခွဲခြမ်းခံကြတယ်ဒါကကျမတို့ရှိတင်းကျူထောက်ပံပြီးသွားပြီဆိုရင်စိတ်တပြုံးလို့ဆိုတော့ပရမထတရား၄ပါတည်သွားပြီဆိုရင်တတိယဆင့်ရဲ့တမုတ်စီပိုင်းမှာအဲ့ဒီပရမထတရား၄ပါကိုပဲဆန္ဒတင်ကဟာ၄မျိုး ਨੇ ပါလောက်တာတော့ဆိုရင်ခွဲခြမ်းဝေဖန်ကြတာဒီတတ
ဒီစိတ်ဆက်ပြီးရုပ်တွေလေးလာတင်ယူခဲ့တာနိုင်နေခဲ့တယ်ဆိုလို့ရှင်တမုတ်စီပိုင်းဒီလွယ်ကူတဲ့အပိုင်းဖြစ်ပါတယ်ရှင်ဒါကတတိယဆင်းမုတ်စီပိုင်းတမုတ်စီပိုင်းမှာဆောင်းနာပြောတဲ့တင်ကဟာအခုတလားတင်ကဟာမိတ်တကတင်ကဟာဘောဒီပက်ခိယတင်ကဟာနဲ့တပတင်ကဟာဆိုပြီးဒီတင်ကဟာလေးခုလေးလာပြီးသွားပြီဆိုရင်တမုတ်စီပိုင်းအတွက်လုံလောက်သွားပြီဖြစ်ပါတယ်တမုတ်စီပိုင်းပြီးသွားပြီဆ
ီပေါ့နော်ပစ္စည်းပိုင်းလို့တုံးတုံးနဲ့အဲ့ဒီပစ္စည်းပိုင်းမှာကျတော့အဓိကဘယ်ပိုင်းနေတင်ရမလို့ဆိုရင်ပဋိစ္စသမုပ္ပါဒ်ကိုတင်ရမယ်ပဋ္ဌံကိုတင်ရမယ်နောက်တစ်ခုပဋိညကိုတင်ရမှာဖြစ်ပါတယ်ပစ္စည်းပိုင်းမှာအပိုင်းကြီးသုံးခုထပ်ခွဲတယ်ပေါ့နော်ပစ္စည်းပိုင်းလို့ပြောလိုက်တာနဲ့ပစ္စည်းပိုင်းမှာကပထမဦးဆုံးစပြီးတော့ drumming စင်များတင်ရမှာဒီပရိစ္ဆာသမုပ္ပါဒ်ဟုတ်ပြီနော်ပရိစ္ဆာသမုပ္ပါဒ်ဆိုရင်အကြောင်းနဲ့အကျိုးကိုပဲတင်တာအဝိဇ္ဇာပစ္စယသင်္ခါရမျိုးပြောတယ်အဝိဇ္ဇာတီးဟူသောအကြောင်းကြောင့်သင်္ခါရတီးဟူသောအကျိုးအကြောင်းအကျိုးနှစ်ခုကိုပဲတင်ရတာဒီပရိစ္ဆာသမုပ္ပါဒ်ပရိစ္ဆာသမုပ္ပါဒ်တင်ပြီးသွားပြီဆိုလို့ရှိရင်အဲ့ဒီမှာလဲသမုပ္ပါဒ်ကိုအတိတ်တည်းတင်ပရိစ္ဆာသမုပ္ပါဒ်ရဲ့အင်္ခါတွေပရိစ္ဆာသမုပ္ပါဒ်ရဲ့တစ်ခုချင်းစီတစ်ခုချင်းစီတစ်ခုချင်းစီရဲ့ဟုတ်ပြီနော်အရာတရေကိုတွေဒါတွေအတင်ရတယ်ပြီးရင်ပရိစ္ဆာသမုပ္ပါဒ်ဆက်ဝိုင်းဒေသနာတော်ကိုတင်ရတယ်ဒါဒီပရိစ္ဆာသမုပ္ပါဒ်တင်ရမယ်ပရိစ္ဆာသမုပ္ပါဒ်တင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကပဋ္ဌာန်း24ပစ္စည်းအကြောင်းကိုတင်ရမှာဖြစ်ပါတယ်ဟုတ်မနော်ပဋ္ဌာန်းပေါ့ပဋ္ဌာန်းနီးနဲ့ပရိစ္ဆာသမုပ္ပါဒ်နီးဆိုပြီးဒီလိုမျိုးတင်ရတယ်ပဋ္ဌာန်းနီးဆိုတာကကြတော့အကြောင်းအကျိုးနောက်ပြီးတော့မရှိတော့ဆိုရင်အကြောင်းဤစွမ်းဤလို့ဆိုလဲပစ္စယတ္တိလीနော်ဒီလိုမျိုးသုံးခုတင်ရတယ်ပဋိစ္စသမုပ္ပါဒ်နီးမှာတော့အကြောင်းအကျိုးနှစ်မျိုးပဲတင်ရတယ်ပဋ္ဌာန်းနီးမှာဆိုလို့ရှိရင်အကြောင်းအကျိုးအကြောင်းဤစွမ်းဤတ္တိဆိုပြီးဒီလိုမျိုးသုံးခုနဲ့တင်ရတယ်အဲ့တော့
PC ใบมาประเทศประเทศซาประเทศซาตะมุบไปเยประเทศเยเต็มไปด้วยค่ะมาจมารู้น้อแท้บาลีเสร็จปีรอเนเน่เต็งยาเราส่วนปิญญาปายลีเสร็จปีรอเต็งยาบาร์เลยเอาเป็นน้อปิญญาตีสุดเลยแข่งลีมาปิญญาปายกูเต็งยาบาร์เลยไอ้ท่าปิญญาชีเร่แต่ท่าปิญญาชีเอ๋บ้านะไอ้ที่ลูกปิญญาดีเอ๋ไอ้ที่สิ่งกูเต็งยาได้ปิญญาแข่งเสียบาร์เอาเป็นน้อท่าส่วนยิ่งจมารู้ดีดีแต่ที่ยาเส้นเย่เอาเป็นน้อดูดีอะไรบางเช่นเดียว PC ใบมาโซลูชันเนาะประเทศประเทศซาตะมุบไปปิญญาลูสุดเลยที่ปางจีตงกูยิ่งซ่งเต็งยามาเช่าบาร์เอาเป็นน้ออะไรก็เลยเสียเชิงไปบ้านะเสียเชิงซาเต็งยามะมีคนหาหนึ่งในด้วยวิโดเต็มไปมาเว็บเช่าบาร์เลยนับวิโดเลยค่ะมาแต่ที่ยาเส้นมาจมารู้ไปปางเต็งยามลงสุดเลยขาใจนับส่งทบานี้กำมาทำไม่เช่าบาร์เลยกำมาทำไม่เรากรรมฐานเราเปลี่ยนไลน์ไปสุดแล้วเนี่ยจะว่าก็บาดเจ็บมันรู้สึกยังแต่มาถ้ากรรมฐานใช่ไหมวิบัติหนักกรรมฐานใช่ไหมปอนน้องจะมารู้มาจะมารู้บูดาบาดาวินในนี้สุลูชิโลชินเซนเลนเนียนเลนสุบิโดเลนนักคุชิเอวเราเซนเลนสุราการอแต่มาถ้าเราเปลี่ยนไลน์ไปเซนยามไม่ปอส่งแต่ตีเซนอีส่งตีบารองสุเรขาใจแม่ผู้ในแบงค์ไม่ลีน้อสอรี่ว่าจะขาลีเปลี่ยนไปมาไหมเซนเลนสุราดีแต่มาถ้าเลนกูเปลี่ยนแต่มาถ้ากูจริงจริงอาทุ่มไม่ฮีส่วนเบบงกูมีส่งยาวนานนานส่วนจะมาพงนี่กูไปมีส่งยาวนานนานเพียดแต่เดียกันลบีหลังส่วนแต่เดียกันมันลบตีบุลีเนาะจะมาพงนี่กูเซียเซียกูตัวจังหมดลบจะมาพงนี่กูตัวบีลบจะมาจีดีเพียดเนี่ยไปดีแต่เดียวเนาะเอริจะมาพงบอกว่ามาแต่เดนี่ชีเรลีเนาะแต่เดนี่ชีเรเอริแต่เดนเปลี่ยนตัวที่เบบเปลี่ยนลามาลงลูพงเนพงจะพงกูเปลี่ยนลาเข้ปีต่อไอเอริลูพงเนพงกันนี่บีโรมากูตัวอากูตัวแกอาลีออสวาเอาบีเนาะเบลีพงเลยยาวเฉียงยาวตัวไหนเนี่ยลูพงเนพงกูเว็บเปลี่ยนยาวตัวไหนเนี่ยเซนกูตัวรีแต่มาท่าเจนลูเซนี่เปลี่ยนยาวเลยส่วนเนาะจะมาพงกูเปลี่ยนยาวตัวไหนเนี่ยต้องเสร็จพงเนกันนี่ลูปีลาสุรมันลูเตบุต้องเสร็จพงเนกันนี่เว้เลนี่เอามาเว้แต่เดียกันเราเลนี่เอามาเว้เซนเลนดีเขาบอกนะมิมิแต่ยาแต่ยาปอนเนาะแต่ช่วงเราเซียนยาเจนลงมาลุตั้มมาท่าเจนบีร์เจ้ามาพงกูตัวจ่าเลยแต่ช่วงเราเฮ้เซียนแลนสุราต้องเสด็จพงกันลุดามามหดาเจ้ามาพงอเมริกาอย่างอ๋อโหเจ้ามาพงมาตัวใหญ่แต่เดนบีร์เอที่อย่างนี้เอสไปยาพี่ตัวเองเบเบียนยาวมาลงลูกพงนับพงลุสุเลยดีต้องเสด็จพงแต่เดียร์เรมาเวทเลียอ๋อมาเวก็ว่าเราไอ้ลูกมันหอบูบงบวารีกูมันเล่ชนอบูบงบวารีกูยาวเสียแต่ดีขนาดที่กูเลยไม่อยากชนอบูเขาบอกนะแค่ไหนชาวเนียงจังพี่เด็กในแบงกูตาเห็นบาปเช็คบาปเช็คมีร้องส่วนยาวเช็คมีเหตุส่วนจมารู้ว่าเนียนแล้วสุดแล้ววิบัติหนาวพารู้ยามาร้องส่วนอาทุยามาแบบเช็คบาร์เลยถ้าจำรู้กรรมฐานไปมากรรมฐานกรรมฐานเนี่ยวิปัสสนากรรมฐานสุบิโดอะปางจีเนี่ยคู่เตียมาဖြစ်ပါတယ်กรรมฐานกรรมฐานมาဆိုလို့ရှိရင်လဲဇန်ရအောင်အားထုတ်လို့ရတဲ့ตมထกรรมฐานนี่မြတ်ตมထกรรมฐานစုစုပေါင်း40ဘာတောင်มาတင်ရပါလိမ့်မယ်အဲ့ဒီตมထกรรมฐาน40ဘာတဲ့ကမှဟုတ်ပြီเนาะဇန်ရနိုင်တဲ့ตมထกรรมฐานนี่ကအဲ40ဘာစလုံးတော့မရှိဘူးပေါ့เนาะဇန်ရနိုင်တဲ့ตมထกรรมฐานนี่ရှိပါတချို့ ਆ ဇံမရနိုင်ဘူးဟုတ်ပြီနော်အဲ့လိုဆိုတဲ့အခါကျဇံလို့ချင်တဲ့ဟိဆိုရင်ဇံရနိုင်တဲ့တမထကမ္မထံတွေကိုကျင့်ကြံအားထုတ်မယ်ဘယ်ပထမဇံမဲ့လို့ချင်တဲ့ဆိုရင်ဘယ်ကမ္မထံကိုအားထုတ်ရမယ်ဒုတိယဇံအထိလို့ချင်တဲ့ဆိုရင်ဘယ်ကမ္မထံတတိယဇံအထိလို့ချင်တဲ့ဆိုရင်ဘယ်ကမ္မထံဆိုပြီးတော့ဒီလိုမျိုးပေါ့ဟုတ်ပြီနော်အဲ့ဒီလိုမျိုးတမထကမ္မထံပိုင်းမှာသင်ရမှာဒီဒီတတိယဆင်းရဲ့နောက်ဆုံးပိုင်းဖြစ်တဲ့ကမ္မထံပိုင်းမှာသင်ရမှာဖြစ်တယ်။အဲဆိုတမထသည်ဆောစောကပြောခဲ့တယ်လို့ပဲတန်တရာကလွတ်မြောက်ကြမဟုတ်ဘူး။တန်တရာကလွတ်မြောက်ဖို့ရအတွက်ဆိုရင်ကျမတို့အားထုတ်ရမယ့်ကမ္မထံဒီဝိပဿနာကမ္မထံ။ဒါဆိုရင်ဝိပဿနာကမ္မထံအပိုင်းမှာဆက်ပြီးတော့လေ့လာသင်ရတယ်။ဟုတ်ပြီနော်။ဝိပဿနာကမ္မထံမှာဆိုလို့ရှိရင်လည်းဉာဏ်စဉ်16ပါးရှိရယ်ဘယ်ဉာဏ်စဉ်ကိုတော့ရောက်ပြီဆိုလို့ဝိပဿနာကမ္မထံမှာလည်းကြင်ကြံအားထုတ်ရမယ်ပုံစံလေးတွေနီးလန်းလေးတွေခြားပြထားတယ်အဲ့ဒီလိုပုံစံအတိုင်းနီးလန်းအတိုင်းကြင်ကြံအားထုတ်ပြီးသွားတဲ့အခါမှာဉာဏ်စဉ်16ပါးရှိမယ်ဒီဉာဏ်စဉ်16ပါးကမှဘယ်ဉာဏ်စဉ်ကိုရောက်ပြီဆိုရင်တော့ဘယ်အဆင့်ကိုရောက်ပြီမရဖို့ရာအတွက်ဆိုလို့ရှိရင်တော့ဉာဏ်စဉ်16ဉာဏ်စဉ်16ပါးတွေကဘယ်ဉာဏ်စဉ်အဆင့်လောက်ရပြီဟေ့ဆိုလို့ရှိရင်တော့ဒါမရဖို့ရာအတွက်မရဲ့အနီးချင်းအနီးပါးနာကိုရောက်လာပြီစသည်အားဖြင့်ဝိပဿနာကမ္မထံကြတော့မှလည်းအဲ့ဒီခါကြတော့မှလည်းဒီဝိပဿနာကမ္မထံအပိုင်းမှာအသေးစိတ်တင်ရမှာဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ကဒီတတိယဆင်းရဲ့ဒီနောက်ဆုံးပိုင်းဖြစ်တဲ့ကမ္မထံပိုင်းမှာဆိုရင်အဓိကတင်သွားတာဒီဇန်လန်းဖြစ်တဲ့တမထကမ္မထံ40ပါးနဲ့ဉဏ်လန်းဖြစ်တဲ့ဝိပဿနာကမ္မထံအကြောင်းကိုတင်ရမှာပဲဖြစ်ပါတယ်ရှင်။ဒါဆိုရင်ဒီတတိယဆင်းရဲ့ကမ္မထံပိုင်းပြီးသွားတဲ့အခါမှာတတိယဆင်းမှာသမုတ်စီပစ္စည်းကမ္မထံဆိုပြီးအပိုင်းသုံးခုစလုံးနဲ့ဘာဖြစ်ခဲ့ပြီးတော့ဆိုရင်ပြီးသွားခဲ့ပြီးပေါ့နော်။အဲ့လိုဆိုတဲ့အခါကျရင်ကျွန်တော်တို့ကပထမဆင်းမှာလဲ3ပိုင်းဒုတိယဆင်း
malay dong mai, daddy has a malay dong mai, so we are don't who's along bidware, kama, don't who see bidabi swing, susu one thing to banabin bidabi don't swing, go by bidabi. Dago Vegemara, beat him at those and BB, so in things will go by and be Barbie, things will go by and be Barbie, so we don't do new jaws are accepted. Daddy, a beat him as usual. The lamas, you know, Jamaru thing, Jame, a beat him as usual, but a massing, duty as in, daddy yassing, a bind don't cool yet, a daisy down yabbit by. Hoping not a daisy down yabbit. That's saying, Eddie, a bind don't cool mama, cool drummers, you know, bone my abbey lotion, Jamaru beat him at the endy. Tenla in Kapoor who don't yet today. Tenla need handy Patamas in Chame. In a need handy Dudias in Chame. Now, Boda who need handy Dadias in Chame. Bon. Rotamadi don't sing only Labas in Passing Master that they lose Renadia at Angu DB. Did they such a DB? Dudias in my hope names Ray, Yodian and Nadia at Angu DB. Patamas in a Dudian and Sibi, the officer in Jamara. Nay, you go by Tabi or Dina, Namaru, Barbary, Tanyan, Tibabi. Havino, a bit of my Patamas in a Dudias in Napango. Did it touch up that beat or Lila thing like be so in? Nay, they have to say that. ຈັ່ງເລດີດວາບີຍຸດຍາພິເຕຍຸດເສດຊິບາຍແຈງໂກເລດີປີເດດ້ວຍຈັ່ງແນ່ແນ່ຍົກໂກປາຍຊາປີດໍຕີມຽນນາຍແດນາມະຣູບຣິດເສດາຍແນ່ສຸລາກະເລວິປັດຕະນາອ້າທົ່ວແດຄາມາຈະວ່າລູດີດີແນ່ຍົກໂກປາຍຊາປີຕີແດດີຍານີ້ເບບາສັດຕົວມາລູຊິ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 ຍແນ່ນີ້ເສດມາຜິດບາແດຫົບບີນໍນາມະຣູບາບຣິດເສດາຍແນ່ຍາດວາລາຜິດເດດ້ວຍຈັ່ງ โกก็เตียทุ่ดอมเวิบัตตนาอ้าทุ่ดอมเฮซโลชิโลชิงเลยดิโหมาโหบลูคอมมอนส์เนเน่ยกกูป้ายชาบีตีนี่ล่ะเตดรัจามุโลบ่เนาะไอ้ใส่มาวินนาลิตะคู่ผิดไล่ตาเนี่ยดาเนเตียมาผิดแต่วินนาเวไอ้นี่เนเตียมาผิดแต่เวทนาอเมเรนผิดนี่ล่ะล่ะสรเอาบ่ฮู้โหบินะดิผิดปอล่ะเดเวทนานี้มาเลยเวตะแดนชื่อดิไอ้ตะแดนนี้ปี้ตัวราเนี่ยบ่ผิดตัวมาเวลงสรุ่ยฉุบตัวมาเวดิเวทนาอ๋อมาผิดฉินมูมาผิดฉินมูโลอสุญาไหนดล่
ti le ti bi ti ma ba phit da ma be ron so yin e kan mo cha chauk pya pya si twa ya ma be da ka nen ti ya ho bi no yau ti ya ko chi lai do chi lai bian ne kha cha bian no le oh tin tin khwe thai ni ya de kha cha do du ri la de oh paung ni nyang la de na de nyang ne so da da yauk ka phau bian dat de tabor be yauk man yin phau bian ne งานานี่มาหอบผู้เลยเนาะมิมิยาชิทาได้ที่ยกขันนาจีอยู่ยาชิทาล่ะဖြစ်တဲ့တဲ့ကြောင့်မလို့ยาชิทาဒီยกขันนาရဲ့ဖောက်ပြန်တက်တဲ့သဘောတရားဖြစ်နေတာပဲတော့ဆိုရင်မြင်နေရတာသိနေရတာဖြစ်ပြီးဒီလိုမျိုးလေးတွေပိုင်းခြားပြီးတော့ဤသွားတဲ့အခါမှာဝိပဿနာတရားအားထုတ်ဖို့ရတဲ့များလှစွာအထောက်အပံ့ဖြစ်ပါတယ်ရှင်များလှစွာအထောက်အပံ့ဖြစ်ဒါကြောင့်မလို့အမှန်ကတော့လေဒီအဘိဓမ္မာအပိုင်း 3ခုဖြစ်တယ်ပထမဆုံးဒုတိယဆုံးတတိယဆုံးကိုတက်ရောက်သင်ယူမယ်ဆိုရင်လည်းသင်ယူနိုင်ပါတယ်အဲဒါကြောင့်ဟိုပြောပြဒွားမိတ်ဆွေတနေနာတနေမျိုးကိုတနေနာတနေသူများကိုပြပြလို့ချင်းဖြစ်ပါတယ်ရှင်ဟုတ်ခဏလေးပါเนาะခဏလေးပါ
get happy little dog. Okay, do I make the machine? Wally. Aku semua di pertamaan tahun sen, di tiang sen, pertamaan tahun mai, dekli diurah, macam biru biru cabe biru apa ini, ramai si tenan tenan tu mian kau le, cina macam ini di tahun sen selalu macam tu pasai cemare, cina macam ini pon, pertamaan macam sepan wajin sangat deme, di tiang sen macam rojo panjang ni wajin sangat deme, di tiang sen macam macam panjang ni wajin sangat deme macam, pasal lu di lu mian tenan tu le, so ini di apa itu kau selalu macam biasa ni terjah le, kama terjuk. ดีคุณมาทราบดีหรอตรงมาสลงหัวใจชาไม่ตื่นเลยส่วนนี้ตื่นยังไงมาวิธีบางงานในชาติโลกผู้บ้านวิธีบางงานซาเลยส่วนเป็นวิธีบางงานในชาติโลกมาพิจารณาเช่นบางท่านเราวิธีบางงานที่เสียใจติดเดียจังหัวติดใจชาเลยที่ทวารีส่วนมาเสียเสียกูบ้านสลงหัวเต็มที่ทวารีส่วนมาเต็มโลกงานไปมือพิจารณาส่วนปัจจุบันเสียใจติดเดียตุลุงว่าเสียไปหัวเต็มเสียไม่ได้ยาเตียวเลยเนาะไอ้ข้าจะรู้มาหรอที่บิดมาบ่งแม่ โอ้โหแบบบ่งแม่เต้นฟรีมาเต้นนี่ได้ปองเสียได้ไหมปัจจุบันเสียดีเสียไปเต้นเนี่ยดูดีอาเสียอยู่บ้านเต้นเนี่ยได้ดีเต้นนี่ก็มาทำอะไรเนี่ยไอ้ที่ลุงมีสาบีอยู่เต้นนะเพื่อจะทำรู้ยายดูดั้มแม่สโลชินเลยเบ้จะอยากรู้จะอยากเต้นอยู่ยาวเบ้รู้ทำไมสิมีอันนี้เนี่ยลีอะไรเลยจะเสียชะมาเลยที่อภิธรรมต้องเสียอยู่อยู่บีตัวบีส่วนเนาะอภิธรรมคงจะสั่งบ่เนาะอภิธรรมที่กาจอสราชีที่กาจอบ่ที่กาต้องเสียสราชีที่กาจอต้องเสียอะไร
Digaza do dias in the witty mo, jobe. Digaza da dias in the mozi, busy, come at him, dabbing me poor beetle at the stated. Eat some of the boa chair beetle, not a thing I rap by it, daga, a beetle. ဗီဒီယိုမှာကြည့်ကြောအဗီဒီယိုမှာကျွေးကျွေးဗီဒီယိုမှာတိကကြောပြီးတော့ဗီဆိုတော့စစ်စင်အားထုတ်ဖို့ရတယ်ကျွန်တော်တို့ဆက်ပြီးတော့သင်နိုင်တာကတော့ဘာလို့ဆိုရင်ဝီတုတ်တီမက်ပေါ့နော်ဝီတုတ်တီမက်ဝီတုတ်တီမက်ဆိုရင်တော့ဒါစစ်စင်အပိုင်းနေဖြစ်သွားပြီပို့ပြီးတော့လဲစာလဲခက်တယ်စာလဲအရင်များပါဗီတုတ်တီမက်ဆိုရင်တော့ဒါတစ်နှစ်ကိုတစ်ဆင့်လောက်ပဲသင်ဖို့ကျွန်တော်ကတော့တိုက်တွန်းချ
င် without the map ပါ without the map 3ဆင့်ပါเนาะအဲ့ဒီလိုမျိုးဖြည့်ပြီးသွားပြီးဆိုရင်တော့အဲကျွန်တော်တို့ဘာဆက်သွားလို့ရတော့ဆိုရင်ဒီအပိဓမ္မာကျမ်းရင်းတွေကိုပူဇော်လို့ရပါတယ်ရှင်ကျမ်းရင်းပါเนาะအပိဓမ္မာခွန်ကျမ်းမှာလူပုဂ္ဂိုလ်များအတွက်သတ်မှတ်ထားတဲ့ကျမ်းရင်းတွေရှိတယ်အာယဟန်တန်ဃာတော်တွေအတွက်သတ်မှတ်ထားတဲ့ကျမ်းရင်းတွေရှိတယ်သီလရှင်လေးတွေအတွက်သတ်မှတ်ထားတဲ့ကျမ်းရှိတယ်ဒါတွေကိုလက်ဆက်ပြီးတော့မိမိအချိန်ရရသလိုမိမိစိတ်ပါဝင်စားသလိုလေးလာသင်ယူလို့ရပါတယ်တန်းန်းတွေလည်းအများကြီးဖွင့်ထားတာတွေရှိတယ်ဒါလေးကတော့အပိဓမ္မာပိုးဝင်သွားပြီလို့ရှိလို့ရင်တော့အာဒီလမ်းပေါ်ဆက်ရှောက်ပြီးတော့ဒီတရားတွေကမကုံနိုင်ဘူးလေနော်လိလာတင်လို့မကုံနိုင်ပါဘူးကျမတို့တွေမှာဟိုတင်မှာအပိဓမ္မာဆိုတာဒီဒါယဟန္တာဖြစ်မှပြီးအလုံးစုံတက်မြောက်တဲ့အဲတရားမျိုးဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့အနေနဲ့တက်ရှိထင်ရှားရှိနေစဉ်ချိန်တော်အတွင်းမှာအာအချိန်လေးလေးပေးနေတဲ့အချိန်တော်အတွင်းမှာသင်ယူနိုင်သလားရသလားပေါ့နော်အမ်ရှော့ပဲနဲ့လေ့လာသင်ယူစေချင်ပါတယ်လို့အဲ့ဒါလေးကိုကျွန်မကပြောပြချင်ပါတယ်ရှင်အဲ့တော့တစ်ချက်ဖြူရေးကြည့်ပါရှင်ဒါမှမဟုတ်တနေနာတနေသူများနဲ့တစ်ချက်ကိုပြချင်ပါတယ်ဆီယမတော်မှာတင်းရဲ့ပတ်မှာလုံးဝအခုတည်းထိမီးပြန်မလာသေးပါဘူးရှင်အဲ့လိုဆိုတော့လေတင်းနှလေးကိုတော့အဲဥမောကဒီနာလေးမှာပဲဖြန်းနာလိုက်ချင်ပါတယ်ဖြန်းနာပြီးတော့အပိဓမ္မာကိုမနှက်ပြန်အောင်လည်းမီးလာဘူးတိတ်ပြီးတော့မသေးချာဘူးဆိုတဲ့ခါကြတော့လေဟောက်ဟာအပိဓမ္မာကိုတော့တင်းလာအင်္ဂါဘုတ်တွဟူ၃ရက်ကိုပဲနောက်တစ်ပတ်တင်းလာအင်္ဂါမှာပဲပထမဆင်းဒုတိယဆင်းတတိယဆင်းဆိုပြီးတော့တရက်စီပြန်သွားပါမယ်ပထမတင်တယ်လေးကတော့April 3ရက်နေ့စနေနေ့စမယ်ပေါ့နော်ဟုတ်အထဆိုရင်ဒီမိတ်ဆွေတင်နေတာတင်နေသူများအဆင်ပြေပါရဲ့လားရှင်ပြေပါရဲ့ပြေပါရဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲအဲ့ဒါဆိုရင်ဒီလိုလေးလောက်လိုက်မယ်နော်စနေနေ့ April 3ရက်နေ့စနေနေ့မှာဆ iamma ကြီးရဲ့ပဋ္ဌာန်းထေတနာတော်တင်နေရှိပါမယ်စနေတနင်္ဂနွေတွေနှစ်ရက်မှာပဋ္ဌာန်းတင်နေရှိပါမယ်အဲ့ဒါပြီးသွားပြီဆိုရင်တော့တနင်္ဂနွေညမတော်မှာတနင်္ဂနွေပထမအဆင့်ရှိမယ်အင်္ဂါဘုရားဆင်တတရားဆင်အဲ့ဒီအတိုင်းဆက်သွားလိုက်မယ်လीနော်
ดาสอยิงมันแน่เพียงจาตาปีเนี่ยตอกจานี่2แยกกูรอตะแหนขิตานามเลยเนาะโอเคป่ะใช่ป่ะโอเคป่ะใช่ป่ะโอเคป่ะครับเจซูอ่ะสมัยนี้เสียเลยใช่ป่ะสมัยนี้ก็พอๆดิเช่อีโมอ่ะเลยเนโหย่องเนี่ยไม่รู้ป่ะอตันขิตาด้วยต้องมาเลยซอรี่ป่ะเนาะคนน่ะชิไม่กล้ารู้หรอกอ๋อสมัยนี้เสียเลยใช่ป่ะ โอเคไม่ป่ะใช่อ๋อว่าตะทันตินันด้วยนี่โอเคโอ้โหโอ้สาวเวทาดาลีๆดีดีฮาลีโอเคสมัยที่สาวอุลีโอเคเอ้ยอุสานี้สิอิ่มดีล่ะอิ่มดีบาเลยอิ่มดีบาเลยไอ้ที่สาวเนี่ยเป็นเต็มมาบาใช่ โอเคโอเคเจสุเต็มมาเลยโอ้ตัดผู้ซีนเอาไปเอาล่ะရှင်อ๋อยาบาเลยลอลอเสร็จတော့ဟိုဟာอีหมองฟองเลยกောက်ထားတာမရှင်ဆိုတော့လीဟိုတက်လို့ရပါတယ်လို့เนาะโอเคအာတင်းနေငုံကတော့ဒီရက်တို့တင်းနေမေတ္တာတို့တင်းနေကုတ်အတိုင်းနဲ့သွားပါမယ် ไดบามาแล้วตินทาไปบาเรเนาะไดบามาแล้วตินทาไปบาเรဟုတ်လိုအရင်လဲไดบามาမေးလို့ရပါတယ်เนาะဟုတ်ကဲ့ရှင်ဟုတ်ကဲ့ပါအခုကိုကိုညီပြီးတော့ဖြည့်ပေးတဲ့နောက်ဆီယမကတော့တန်တာအောင်ဖြစ်ပါတယ်ရှင်ဆီယမတန်တာအောင်ကျေးဇူးများကြီးတင်ပါတယ်တချဲပြူကျေးဇူးများကြီးတင်ပါတယ်သမီးอ่ะโอเคရပါတယ်ဆီယမမဟုတ်ပါဘူးတင်တန်းသူပါအခုဒီမှာဟိုဟာလေးဝိုင်းလုပ်ပေးတာပါเนาะဆီယမမဟုတ်ပါဘူးရှင်
pattern တင်နေရှိမယ်စနေတနင်္ဂနွေနှစ်ရက် pattern တင်နေရှိမယ်အပြီးတမကတော့ပထမဆင့်ဒုတိယဆင့်တတိယဆင့်ကတော့တနင်္လာအင်္ဂါဘုတ်တွေဟုပုံမှန်အတိုင်းပြင်ဖြစ်သွားပါပြီနော်ဟုတ်ကဲ့အဲ့ဒါဆိုရင်တာတာပရိတောက်ကြနှစ်ရက်ကိုတင်းတင်းခက်တာနားပါမယ်လीနော်ဟုတ်အဲ့တော့မေးချင်တာသိချင်တာရှိရင်တော့ Viber မှာတစ်ချက်မေးပေးပါအမွန်လဲအခုတော့ internet connection လေးပြန်ရရပြီဆိုတဲ့ခါကျတော့အဲ့ meeting ကတော့နည်းနည်း connection မကောင်းတော့ပြက်တောင်းပြက်တောင်းဖြစ်တယ် Viber ပါညာမှာတော့အမွန်ဖြည့်ပေးပါလို့ဖြည့်ပေးလို့ရပါပြီရှင်နော်အားလုံးကိုကျေးဇူးတင်ပါတယ်ပြက်ခွက်ခဲ့တဲ့ရက်တွေအတွက်လည်းကျေးဇူးများအဲတောင်းပန်ပါတယ်ရှင်ကျေးဇူးတင်ပါရှင်ဟုတ်ကဲ့အဲ့ဒါဆိုရင်တနန်းစင်းဖျားရှိခိုးလေးဝေဖျားဖျားရှိခိုးပြီးတော့တနန်းစင်းလိုက်ကြမယ်လीနော်ဟုတ်ကဲ့ဟောဗုဒ္ဓဂုဏောအနန္တဓမ္မဂုဏောအနန္တသံဃဂုဏောအနန္တမာတာပိတုဂုဏောအနန္တအာစရိယဂုဏောအနန္တဟူအနန္တကုံအင်းဂျေဆုရှင်တို့ဘုဝန္တိဝန္တာမိယောတိမြတ်နုလက်ဆောင်မိုး၍ရှ िख ုကရောပါဤရှင်ဖျာယနေ့ကိုအပြည့်တကိုအကုန်နာယူတင်ကြရတော့နာယူတင်ကြရတော့ဒီအမွေဖို့ဘာကဟုတ်ယနေ့တနေ့နေ့ဝေယဝိသကုညီဆောင်ရဲ့ပြီးတော့ဝေယဝိသကုသူရှင်တို့ဤတိလာကုသူတရားဓမ္မတော်တို့ကိုယူသေးစွာနာယူတင်ကြကြတော့ဓမ္မမိတ်ဆွေတို့ဤဓမ္မတဝနာဘာဝနာကောင်းမှုကုသူမေတ္တာစေတနာဖြင့်ပြောကြားပေးရတော့ဓမ္မဒေသနာဘာဝနာကောင်းမှုကုသူဆုစုတို့ကို31ပုံနှာကျင့်လက်ကြကုန်တော့ဝေနိယဒုခိတဒုခိတတတဝအနန္တတို့အားအမျှပေးဝေပါဤအလုံးပဲမျှရကြပြီးသာဓုခရမနိုင်ကြပြီးလင်အလုံးကိုစိတ်နှပြချမ်းပြချမ်းမာလန်းပြနိုင်ကြပါစေအလုံးစိတ်ချမ်းသာခြင်းကိုဤချမ်းမာခြင်းတို့နှင့်ပြည့်စုံ၍ဘေးဥပ္ပအန္တရာယ်များကိရှင်းကြပြီးလင်ကောင်းချိုးပေးမိလို့ရင်စံထများနှင့်ပြည့်စုံနိုင်ကြပါစေရှင်အလုံးကြာကြာသမျှအမျှသမျှအမျှအမျှအမျှယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအာလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအာလုံးကြကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုဟာရမေရှင်များအားလုံးယနေ့ယခုပြုလုပ်အားထုတ်ရသောဒါနသီလဘာဝနာကောင်းမှုကုသိုလ်တွေတို့သည်ရမေရှင်များအားလုံးပန်းစင်ထားအပ်သောမေဖို့နိဗ္ဗာန်သို့ရရရောက်ကြအာတိတိပါရမီထောက်ပံ့ကုသိုလ်ထူးများဖြစ်ကြပါစေရှင်ဆရာမေရှင်